Who now so big in a way, Siagaro, Sia Monta Chu Pipa. Sia Monta Chu ye. Kui to Badigu, to you Papia, me. Sia Monta Chu ye, me yingaro, Daughter New Town Pipare. Miba Mia, Uwe, Dote. Sadiaro, Kunyan Gumyu, Tongwaya Pipa. Pina Yimaro, Yango Tegaduma, Wiza Boy. Wiza Gondu Boy, Maha Wiza Boy, Paru Boy Mia Yashi Pipare. Sea Monta Chu, Clomine, South Sago, Yidage Vido, the me purpose with Saugo, Senaji, Saint Lando, Midazu Miagu, Chouting to Igare. Jet Kunyango, Clomi Gwenele, Sea, South Seleu Yidage. Sea Elogaro, Yango Tegadu, Nenganja, Bada Tegadu, Lotamia Kole, Tida Kole, Vitida Tegadu, Indra Tegadu, Pina Teguruma, Mutangevare. Sea Sabisu Negaro, Natau Gugunema, Tron Foundation, Sabisu Yashigevare. Sea Hopio Megisagaro, Joya Rigaro, See Jin looking on to the continent Pipare. Sea Monta Chuma. Hopio Bivaya, Lisa Guapaja. Chimia and Nando, no Peter to Anna. Nyado Api, General Sabi Hopio will look at Kama. Set the night of my general, where would Taylor Sivani? Tadamu General Tuareka, General Shia, General Lemani, General Nogalu made a Siachi Unio, Sia, Simo Betty intention and General Mina made it. Siachi, Betty intention to what Jore, Kuna with the Chenaqua, now so new, but Mia General. Kakaja to an only now by Sena Lotation and Buchui, Sasuna no Bucholo Hore, Sena Jet of Macho Yuguapo, Switch and what Leon Video, she no Chibio, Sena you young Yablay, Tamatua Sete Corrupio into Dobes de Quebo. Who let General Lade Cajaro, General Monomato Yobo, Matida Sanyo or Manali Bobby. Goguis, Garo, Genoa Colara, like the Jodama Olu, to Apierabo, Kumiko and Canada Dodo Hore Cajaro, do no Hosijeni. Tu sagari narunya keno yala si na naruni na. Say. Yo iba malah gimana? Jata nawa la masa pana sudah menjauh. Setiap be itu yang cosui. Aje dah pun lam ini. Lam. Ayo, nak siapa bila? Ero, jangan lu time ini kajar. Time, oh, lain tu sih jangan time ini lah bobya. Madira, Belpalo, Pio in Conwell Duty, don't opinion, the boy at Jetty. Miado of could not buy Boria, lay out 10 Jaja and Yarabo. Mania Switch and no net. And Padunelli, Mania Yaga, Takitama, Obijene. Lay out Tebio at Yago Nana Yari, Ayapaya, Web Lena General, Senai. Tenia, Yetama. Genone Ufon Darune. Manlina, Leo Tebe. The same woman of Webidwari. Who ate two senior general Natoima? Nay, I'll take on it, but doing less or Siachi Unione. The Pueri Nado of him could not bang a Luia Pana Larabo, the Abunia Kedubo. Peter Gule, Saisiaga Aba, Pioluyao. You do know Damian in Ellen. Everybody might be a bit of a payment to be general, Neo Timba and Yarabo, General Taba, the Thomas to me, put them in all, baby, what Tomodo, Novenia. Get to the Chajara was Lude Cajaro. Laro time in a Cajaro, you would deny out your damage to not but then I love you to say I love to what they may say me. Todo le who need higher, cannot see more tedation, I cannot put all pain at each of Wabi. Set the night to Sangasoro, cannot do a chanjanadi, Sangamine of Jamari. I wrote, Sangamine was sent out of Beta Piome, don't you last so far la Piomedi? And at that name, don't you know, second night Sangalos of Pimetine, no? Naiwala, no, set the Sangalo, you know. Josabi Piotiamo, but you know, by honest, you know, the Go, same or Tapalu, chain bedo, leve, Oka Peta, which you know, Aname. Chain Kamadi. Go, lay out to be good, joining us to Piot and Lulu Matento, who General Sarek and then not what the pit what it doesn't have to do, you know, the same me. General Ludi out. Lusto di ma, Coco, dear, a betching them, a betching seme, Trace and you pick a bit of the Luma Semen Lumiau. You know, same Genoa, no? Sema Genoa, no? Who he? Same Genoa. Ero semo Madekima. Monta show Yimbago, but they little go to the sergeant of the 8 of Bionida, Matida Bionua, Pimelunu. Atani Nanina Jibo. Who was same Decanio, Eclipse Chabigo, but Kabiaki, General Tabuli so about it. You know, Binama Lachata Dalibo. General Tapeni Blue.
다이 답이 대우묘 사비 허비오에 바냐 떼때 맞떼때 너 생각하라 보노 로쇼레다 로 예마마 아마 이쇼레다 소 도도 레베 두묘 다냐가 들어 보여 들어 고유 윈 조합이 놓다라 다디 대우묘에 땡게다 다 대우에 고 뭐불라 에러 나디 바베 피피 들어 묘 다냐가 고에리에 공작한 비도 아냐 너 놓대 보엘리오 뚜 드세 클리로 나 예바마 토마 소비도마 땀보 타တဲ့အနေနဲ့ကျွန်တော်ဒီအပြာလေးကိုထိုးပြီးတော့တက်လာပါတယ်ဒိုင်ဦးမျိုးသူမျိုးသားများကိုလေးစားသောအဖြစ်ဒိုင်ဦးမျိုးကိုတန်ဖိုးထားသောအဖြစ်ဒိုင်ဦးမျိုးရဲ့စာပေချစ်စိတ်ကိုတန်ဖိုးထားသောအဖြစ်မောင်သားရှုံမရိုင်းဆိုင်ပါဘူးကျွန်တော်တို့ကတန်ဖိုးကိုမဲ့တန်ဖိုးစစ်တန်ဖိုးမှန်များကိုကျွန်တော်တို့ကအလကားလိုဖြစ်သွားအောင်လုပ်ခဲ့ပြစ်တာကြာခဲ့ပြီကျွန်တော်ကြုံလို့ပြောလိုက်ဦးမယ်မနှစ်ကတော့တာချီလိတ်ကိုရောက်တော့စာပေဟောပြောပွဲရှမ်းပြည်အရှိရှစ်ရောက်ဖိတ်တယ်၃ညလုံးမယ်အားရပါရဟောဆိုဖိတ်တော့သို့တော်လေးပဲစာရေးဆရာတွေပျော်ပျော်ပါပါနားနားနေရအောင်ဟောလိုက်လာခဲ့ကြကိုယ့်ရဲ့မဟုတ်တော့လိုက်ဆိုကျွန်တော်တို့ကကိုယ့်ရဲ့မဟုတ်သေးတော်လေးပဲကျွန်တော်တို့သွားကြတဲ့ခါကျတော့လေစိတ်ကနေမင်္ဂလာုံလေစိတ်မနေ့ကကျွန်တော်မန္တလေးကပြန်လာလဲအိမ်မှာဆင်းရသေးတယ်လေစိတ်ကောကဲနေ့တိုင်းလေစိတ်ရောက်နေတယ်ကဲရောက်တော့ရှစ်ရောက်သွားတော့မောင်စပင်းပရိကုန်းချစ်ဦးညိုကျွန်တော်ညီမင်းညိုမိုးလကဦးထုံးလွင်ဒေါက်တာခင်မောင်ညိုနောက်ပါသေးဥပုံဓာတုနောက်ဆုံးမိမတယောက်ပါတယ်ရုပ်ရှင်မင်းသမီးအကယ်ဒမီ3တက်ကွမ်းဆွေစင်ထိုက်အန်တီဂရေးစ်လိုက်ခဲ့သွားကြမယ်သွားရတာပေါ့လင်းညံတနာရီခွဲလောက်ပြန်ပြီးတဲ့အခါကျတော့ရှမ်းပြည်အရှိတာချီလေးမြို့ကိုရောက်လေစိတ်ကဇင်းရှစ်မှာလာချိုနေတဲ့ရှမ်းတွေကမော်တော်ကား8စီးနဲ့မဲကြည့်လိုက်တော့ကားတွေကအပြန်စားတွေအကုန်လုံးပါဂျယ်ရိုပရာဒိုလင်ခရူဇာအော်တာချီလိတ်နဲ့ဟိုဘက်ကထိုင်းနိုင်ငံနယ်စပ်မဲဆိုင်မြို့လေးနဲ့10ပေပဲกว่าတဲ့ခါကျတော့ဟိုဘက်ကကားတွေပါတွေလည်းဝင်လာပုံရတယ်သူကအတီတွေလည်းဝတ်တော့တက်တာတော့မသိဘူးကားတွေအပြန်စားတွေကားတွေလန်တွေနဲ့ကျိုးနေတာရှမ်းအိုးစီတွေနဲ့နှောင်းပိန်နှောင်းပိန်နှောင်းကျွန်တော်တို့သွားရင်တော့တောင်ကြီးလက်ဒီတိုင်းပဲနော်တတိယစရာကောင်းပါလေစီဆိုင်ဒီတိုင်းပဲကျိုးတယ်ကျွန်တော်တို့ခန်တီဟုံးမလင်းနာဂတောင်တန်းအဲ့တိုင်းကျိုးတယ်ကျွန်တော်တို့ဒီအောက်ပြီးအောက်မှာကျွန်တော်နည်းဆန်းနေတာပေါ့စာပေဟောပြောပွဲကိုဗျာဒီစိုင်းနေပုံလေးနဲ့ကျူတာကျွန်တော်ရှက်ဝှက်ချင်းဖြစ်နေပါဘလို့ကြီးရလည်းမသိဘူးပေါ့ဆိုတော့သွားလဲသွားကျွန်တော်ကမေးတာမော်တော်ကားတွေများလာပြီလားလို့ရှစ်စီးတောင်ဘာလို့ဖို့လဲဆိုတော့စာရေးဆရာ8ယောက်တယောက်တစ်စီးစီးဖို့တဲ့ကျွန်တော်တို့ကပြောတာဟာမော်တော်ကားကြီးအကြီးတွေပဲတစ်စီးမှ4ယောက်စီး2စီးဆိုရပြီဘာလို့လုပ်တာလဲဆိုတော့တာချီလိတ်သားတွေဘလို့လောက်ထားတယ်ဆိုတာပြညင်တာလေတာချီလိတ်ဒီပတ်စံချမ်းသာတယ်တစ်မှန်ပါတယ်နှစ်ကစာပေပညာရှင်များကိုဘယ်လောက်လေးစားကြောင်းပြနေတာလဲအားရပါရစီးတယ်တစည်းကိုတယောက်တစည်းတယ်ရှင်လောင်းလက်တို့ဘောတော်ကားရှင်စီးနဲ့တာချီလိတ်ကိုပတ်ပြီးတဲ့ခါကျတော့ကဲကိုကန်းပေါ့ဗျာဟိုတယ်အပြန်စားကြီးကိုရောက်တဲ့ခါကျတော့10တက်လောက်မြင့်တယ်ဒီမှာတဲရမှာလေဘလို့တဲမှာလဲလူ8ယောက်2ယောက်တခန်းနဲ့ကျွန်တော်ကနှုတ်သက်ရှာသက်ပဲကျွန်တော်လည်းအန်တီဆွေဆိုင်နဲ့တူနေမယ်လို့ရမလားတဲ့မင်းသမီးကဒေါသကျွန်တော်တို့ခင်လေးတို့စိတ်မဆိုးသူကအန်တီဂရေးစ်ရဆရာတော်လာမနောက်နေနေဆိုပြီးတော့နောက်တော့သူ့ကိုတယောက်ဖက်ထားပြီးကျွန်တော်တို့ကိုယ့်ကိုညောင်းညောင်းအခန်းလေးတွေခွက်လိုက်ကြတာပေါ့နော်တခန်းတော့ပူနေတာပေါ့နေတော့ရှိသေးတယ်ကျွန်တော်တို့ဂရင်ပေါ်မှာထိုင်ပြီးတော့အိတ်လေးတွေချပြီးတော့ညက်နာတော့မသိရသေးဘူးကဲမနေ့ဝီလင်းထွက်လာကြတာဟုတ်ဗျနော်လင်းညံတော့တနိုင်ဝဲစီရတာဟုတ်နည်းနည်းလေးတော့ဟိုရေလေးပဲချိုးနေတာပေါ့ထိုင်လို့ရှိသေးတယ်ဒါမျိုးစာအိတ်ကလေးတွေနဲ့ကျွန်တော်တို့လာပြီးတော့မှရော့ဥသာချိုတဲ့အိတ်တွေမောင်းသားချိုရော့ချစ်ဦးညိုရော့မောင်စင်းပလီကိုရော့ဆွေစင်ထိုင်နိုင်ကြရတယ်ဗျမလေးဟာနိုင်မြန်နာမိနစ်20ပဲကျွန်တော်လည်းပြောမှာနော်ရော့ဥဖုံဓာတုဝေးတာပေါ့ကျွန်တော်ကဘာမှနားမလည်ဘူးဘာလို့ဝေးတာလဲမုံပေးတာလေစာရေးဆရာများစာပေဟောပြောပွဲဟောသောအခါမှာစင်အောက်ကိုဆင်းတဲ့အခါကျွန်တော်တို့ဘာညာပစ္စည်းတွေနဲ့စီပုံကြီးပါလိမ့်နေပေးတယ်ပေါ့ဗျာပေးကြပါလေနေတွေကနော်ကချင်ပစိုးတွေကချင်သမင်းတွေဒါဆိုကျွန်တော်ပြည်ကြီးနာဟာပေါ့ဟိုတော့ပြည်ကြီးနာဟာပေါ့ဖုံးကြီးထဲလာတာဒါမျိုးတွေပေါ့ဗျာမင်းမျိုးသွားတယ်ဒါလျှောက်ပေးတာပေါ့လေမင်းပတ်ဘာညာပေးတော့ဒါထုံးစံတိုးတော်လေးပဲဘာမှမဟောခင်မှာဒါလာပေးတော့ပါလဲဟာပေါ့မုံမိုးတဲ့မမမိုးလေတာချီလိမ့်မှာနေတော့မှသုံးဖို့အသေးသုံးနဲ့တက်ပေးတာတဲ့လက်ဖက်ရည်တောက်ဖို့မွေးငါစားဖို့ကော်ဖီတောက်ဖို့အပေါ်ပါသွားဖို့ကွင်းရစားဖို့ဩလို့ဆိုကျွန်တော်ကအဲ့ဒါကိုဆွဲဖြဲပြီးတော့ထိတ်ကဖြဲပြီးတော့ပတ်စံကိုရောဆိုထုတ်ကြည့်လိုက်တော့ပိဿအလုံးသိတဲ့အတိုင်းပဲဗမာပတ်စံမဟုတ်ဘူးကိုကြီးပြောသွားတယ်လို့ပဲဗမာနိုင်ငံထဲမှာဟိုရလာလို့ထင်ခဲ့ပြီတဲ့သူလည်းသွားဘူးတဲ့တာချီလေးကနေသူဟိုသွားတာဘယ်လဲမဲဆိုင်ကိုသူသွားကျွန်တော်လည်းရောက်ဘူးတဲ့ကျွန်တော်ကျွမ်းတဲ့နေဒီနေရာတွေကနော်တောင်တန်းနေဒေသမှာလေမွန်တီးတွေစားတာကျွန်တော်ပြောပြနေတော့မှ
တာချီလေးမျိုးမှာဗမာပတ်စံမသုံးအောင်မှကျွန်တော်အဲ့မှာကျွန်တော်သိတာအစိုးရကအမိန့်ထုတ်တာမဟုတ်ဘူးလူတွေအားလုံးကဗမာပတ်စံမသုံးတော့ဘူးဘာကြောင့်လဲသုံးရတာခက်တယ်ဆရာဘာကြောင့်ခက်တာလဲဆိုတော့ထိုင်းနိုင်ငံနဲ့ကတ်နေတဲ့ခါကျတော့10ပြီပဲကွာတယ်ကတ်ရလန်လေးသမီးတို့ရောက်ပြီးမြင်မယ်နော်ကတ်ရလန်လေးကြော်လိုက်တယ်ဟိုဘက်ကဓာတ်လေးကြော်လိုက်တယ်ဟိုဘက်ကထိုင်းနိုင်ငံပဲသူကဗမာအစိုးရနဲ့ဗမာအာဏာနဲ့မတက်ရောက်တော့ဘူးလိုက်ဖမ်းလို့လည်းမရတော့ဘူးဆိုတော့ကျွန်တော်ဈေးသွားဝယ်ကြတာတကယ်တော့ဟာအဲ့တော့ဟုတ်ပြီဆိုတော့သို့တော်လေးပဲကျွန်တော်ထင်ထားတာဗျာ10ဆိုင်ရှိရင်9ဆိုင်တော့သုံးဖို့ဗမာပတ်စံတဆိုင်မှမသုံးဘူးသူကဒါကြောင့်မလို့ဆရာတို့ကိုအဲ့ထိုင်းပတ်စံပေးတာတဲ့လိုက်စားကြည့်ဦးဆိုတော့ဟုတ်တယ်ဘယ်ဆိုင်မှာဗမာပတ်စံပေးလို့မယူဘူးသူတို့အလုပ်ရှုပ်လို့လက်ဖက်ရည်ဆိုင်ဝင်နေမောင်သားချိုးပေါ်စိတ်တစ်ခွက်တပည့်တွေပတ်စံရှင်းမယ်ဘယ်လောက်လဲ9ဘတ်ဩဟုတ်ပြီဒါကြောင့်ငါတို့ဒီပတ်စံပေးထားတာ9ဘတ်ရှင်းလိုက်တယ်တပတ်ကိုပတ်စံ30လောက်တန်တယ်ဗမာငွေ9ဘတ်ဆိုတော့9 3 21ဗမာငွေ230ပေါ့မဆိုးပါဘူးလက်ဖက်ရည်ဈေးနှုန်း230ရန်ကုန်မှာ250ပဲညယူနေတာတန်းသားပဲပြန်တောက်တာပေါ့ဒီကျွန်တော်ဈေးနှုန်းကိုပြောချင်တာမဟုတ်ဘူးနော်ဩလို့ဗမာပတ်စံမယူကြဘူးလို့9ဘတ်ဗဇက်ကဘတ်ပဲဖြစ်တယ်သူကတနေရာတော့ဘွင်းကားဆိုင်မင်းကစမ်းစားကြည့်နေရှမ်းပြည်ရှိမှာဘယ်လောက်ကောင်းတယ်လဲမင်းကငါပစုံကတော့ပေါ်တယ်ထိုင်းရလာလို့ပစုံတုတ်တိတ်ပေါ်တဲ့နိုင်ငံထိုင်းဘက်ကဝင်လာတယ်စိတ်ဆိုးနေတာပစ္စည်းတွေ quality ကောင်းမှုနေတာအေးချစ်ထားတာလည်းအစ်စ်ပြီးတယ်အကုန်ထက်လို့ရတာအကုန်ထက်ဘဲဥထက်ပဲပြုတ်ထက်ဘူးစီကျော်ထက်ငါဖက်ထက်တဝဲဘက်လောက်လဲဆိုတော့ဘတ်40တဲ့40နဲ့30နဲ့လျှောက်တော့1200အေးမင်းကတော့1200ကျတော့နည်းနည်းလေးများတယ်အောင်ထင်ရတယ်သို့တော်လည်းပဲရန်ကုန်မြို့မှာကလည်းတပွဲကို800လောက်ဒေါ်ချိုပါညာဆိုရင်ပစ္စည်းစုံထည့်ရင်အဲ့လောက်ကြားတယ်ဆိုတော့မဆိုးပါဘူးပေါ့ဆက်ရှောက်တာလော့ဈေးတာချီလိမ့်နဲ့ထိုင်းနဲ့ကူးတဲ့နေရာမှာတာလော့ဈေးဘလို့အရင်ကောင်းတာပဲဂျာနယ်တွေရောင်းနေတယ်မလေး7 day weekly 11s the boys messenger ပြည်သူခေဘာညာတာကအစုံသမီးဂျာနယ်ဘလို့ရောင်းတယ်လဲကြိုက်တာယူဘတ်40 1200ရန်ကုန်မှာကျွန်တော်မနက်ကယူတော့600ဆိုတော့ဒါကတော့လေနဲ့လာရတယ်ရှမ်းပြည်ရှိဝေးတဲ့သမီးရဲ့မှတ်မှတ်ဒါတော့နှစ်ဆပေါ့မစိုးဝယ်ပေါ့သူတို့ပေးတဲ့ပတ်စံလေးတွေနဲ့တနေရာရောက်ပြန်တော့တခါအပေါ့ဘာသွားကျင်လာတယ်မြို့သေးစကားလက်ဖက်တောက်ထားတော့ဈေးအိမ်လာတတိအပေါ့သွားလို့ရတာရတယ်ဘယ်လောက်လဲ2ဘတ်တန်နေပြတစ်ဘတ်ကို30နှစ်ဘတ်ကို60တရားတော့မပြည့်ဘူးနော်ရန်ကုန်မှာအင်္ဂါတွေဝင်150 200ယူနေကြပြီဆိုတော့ဒါလည်းမဆိုးပါဘူးပေါ့ပတ်စံတွေကျွန်တော်တို့ပေးထားတာအိတ်ထဲမှာဘယ်လောက်များလဲဆိုတော့ကျွန်တော်ဗမာလိုတွက်ကြည့်တယ်သိလားဒါခင်ဗျားတို့လည်းမြှောက်ကြည့်သိပါတယ်တစ်ဘတ်ကို30တယ်မြှောက်ကြည့်လိုက်တာပေါ့3 ခွဲ2 သိန်းတော့ရှိတယ်ဒါအသေးသုံးအဲ့ဒါကစိတ်ဆရာတွေကိုပြန်ရင်တက်ကြောက်မယ်ဒါဆရာတို့ဒီမှာနေတော့မှအဲ့ဒါကိုတောက်ဝဲမြောက်ဝဲဖို့ပေးတာတကယ်ကျွန်တော်တို့ရှောက်ဝဲလဲကြတာဟိုကပတ်တွေဝဲတဲ့ကောင်ကဝဲအနှွေးကြီးဝဲတဲ့ကောင်ကဝဲဖဏဝဲတဲ့လူကဝဲဘောင်းမရှိဝဲတဲ့လူကဝဲမိမအတွက်ပတ်စံအိတ်ဝဲတာပစ္စည်းကလည်းပေါ်လိုက်တာထိုက်ပစ္စည်းပတ်စံအိတ်တွေရောထမင်းကြိုက်တွေရောရေဒီယိုတွေရောဓမြောင်ဝအစဗျာပေါ်တာတက်ခဲတွေအနာရီလေးတွေဘာညာပေါ့အကုန်ဝဲကြတာဗျပတ်စံလည်းကိုကပေါ်ပေါ်တော့ပေးထားတာသူကကျွန်တော်ထပ်ပေးဦးမှာသူပြောတာဟုတ်ဗျအဲ့ဒါနဲ့ဝယ်ရင်တန်းလန်းနဲ့ပတ်စံကုံသွားတော့နေဦးဗျကျွန်တော်မှပါသေးတယ်ကျွန်တော်ပြအောင်မယ်ပါတယ်ပတ်စံတွေကုံသွားတော့ထိုင်းပတ်စံလည်းကုံသွားအောင်ကျွန်တော်ဘာလို့လဲဆိုတော့ပတ်စံလဲဆိုင်လေးရှိတယ်ရှိတော့ကျွန်တော်ပတ်စံတွေထုတ်တာပေါ့ထုတ်ပြီးတော့လမ်းဘေးမှာဒါမျိုးစပွဲလေးတွေနဲ့အေးလမ်းကြီးမှာအာယုံနောက်သွားတယ်ဗျာလမ်းကြီးတော့အာယုံနောက်သွားတဲ့စကားပြောရင်တန်းလန်းနဲ့တိုက်ဦးမျိုးအားလုံးကောင်းတယ်ပိတ်သက်လည်းကောင်းတယ်ခုဒီတော့အများကြီးစောင့်ကျွန်တော်စောင့်နေတယ်စတိတ်ကလည်းအရင်ကောင်းတယ်နော်အန်ကယ်ကြီးတို့တိတ်ပြီးတော့လူပညာမျက်စိပါတာပဲနော်အယောင်နေရကျွန်တော်တောမဆန်ပြောချင်တာကတော့အနီရောအစိမ့်တွေရောအဝါတွေရောအပြာတွေရောပြုံးမင်္ဂလာဆောင်လို့ဘာလို့မရှိဘူးနော်ကောင်းလိုက်တာဂတိပါသားနောက်ခံမှာနာမည်အဖြူလေးနဲ့အဝါလေးနဲ့ပေါက်ထားတာရှင်းနေအောင်တွေ့လားဘာရှုပ်ချက်ဘာမှမပါဘူးအနုပညာဆိုင်လိုက်တာကျွန်တော်တို့မီးတွေထိုးထားတော့လည်းပဲကျွန်တော်ဒီဘက်ကကျွန်တော်မမြင်ရဘူးမဲနေတာအဲ့ဒါအလေကိုမြင်နေရတယ်ကျွန်တော်ကဒါလည်းကောင်းတယ်ကိုလှမ်းကြည့်မှအယုံနောက်သွားတာအပြစ်ကအခမ်းအနားမှုကျွန်တော်တို့သွားသမျှအခမ်းအနားမှုတွေအားလုံးဟာသပင်ဖားလိုက်ကြီးတွေတဲ့နှခမ်းကြီးတွေရဲလို့လုံးကြီးပေါက်လာအာယုံနောက်တာလေစီကြီးတွေဟာဒိုင်ဦးအဲ့တော့နည်းနည်းလိုတယ်ဗျအကိုကြီးကိုမှလှမ်းကြည့်တယ်နည်းနည်းအဲ့တော့ပြင်ဦးဗျာမဟုတ်ဘူးလှမ်းကြည့်တာအခမ်းအနားမှုနော်အခုမှသွားကြည့်ပြီလားကျွန်တော်ကလှပပလေးနေရှာစမ်းမှာလှုပ်စမ်းမှာဘယ်နဲ့ဗျာဆရာချင်းဦးညိုဆိုစိတ်ဆိုးတယ်လားနော်ထားတော့နိုင်ကြည့်ရသေးတယ်15မိနစ်ပြည့်သွားပြီနောက်ထပ်15မိနစ်ပြီးအောင်ကျွန်တော်ဘယ်လိုပြောရမလဲမသိဘူးကျွန်တော်စူးစမ်းကြည့်ပြောကြည့်တာပေါ့ဗျာနော်ဆက်ပြောစူးစမ်းပြောကြည့်ဒါမျိုးစပွဲလေးတွေနဲ့ရှမ်းမလေးတွေတာချီလိတ်လမ်းဘေးမှာကျွန်တော်တို့နိုင်ငံမှာအောက်ပြည်အောက်ရွာမှာကိုရရောင်းတကယ်တော့
ငွေလဲသည်ဆိုင်းဘုတ်ကလေးတွေနဲ့စပွဲပေါ်မှာပတ်စံလေးတွေပုံထားတယ်ဆိုင်းဘုတ်လေးထောက်ထားတယ်ငွေလဲသည်ကြိုက်တယ်နဲ့လဲလို့ရတယ်တတ်တရရညီညာလေးတွေပေါ့ကျွန်တော်ကအရင်ဝင်သွားတာခုမှထိုင်းပတ်စံလေးဈေးဝင်နေကုန်သွားပါလေရောအဲ့တော့ဗမာပတ်စံ300ခက်တာကိုကျွန်တော်ကသမီးပတ်စံလဲကျင်လို့ရလားဘယ်လောက်ပို့လဲ3000ပို့ရောโอเคညီတယ်ကိုပတ်စံပြီးတော့ကယ်ကူလေတာလေးနဲ့တွက်တယ်သူကထိုင်းပတ်စံဘယ်လောက်ကျတယ်လဲပေါ့ခဏစောင့်အောင်ဆိုညှောက်တာပေါ့တပတ်ကို30ပေါ့ဘယ်လောက်ကျရောပြီးတော့မှစပွဲပေါ်တင်ထားတဲ့ထိုင်းပတ်စံလေးယူပြီးတော့မှတတ်ရရီးတယ်ဘယ်နှပတ်20ပတ်30ပတ်100ရောကျွန်တော်ပေးတဲ့ပတ်စံကိုတရေခွင်းနဲ့စီးပြီးတော့အောက်ပြချချီဦးညိုရပို့ခဲ့တယ်ပြောသမီး9000မို့လေလဲမယ်ခဏဆောင်သူလည်းမသိဘူးသူပေးတဲ့ပတ်စံမော်စင်းမရီကိုလောဘကိုကြည့်တယ်6000မို့လဲမယ်သူသူအိမ်တော်သူဝယ်မှာ6000မို့တယ်ထိုင်းပတ်စံပေးတယ်သူပတ်စံကျွန်တော်အဲ့ဒီကြမ်းမှာဂရိထားမိတာသူ့စပွဲပေါ်မှာတင်ထားတဲ့ပတ်စံလေးတွေအားလုံးကထိုင်းပတ်စံလေးတွေ1000တန်း1000ဘတ်ပေါ်သမီးရဲ့900တန်း900ဘတ်200တန်း200ဘတ်100တန်း100ဘတ်20တန်း50တန်း10တန်းအကျွရစသူ့အပုံနဲ့သူညီလို့တတ်တရရဲ့ကလေးတို့ထိုင်နေအလှပါလေးထိုင်နေတာကျွန်တော်တို့ပတ်စံတွေအားလုံးကိုအောက်ကိုပြစ်ပစ်ချတာကျွန်တော်ကမေးရတာသမီးငါတို့ပတ်စံဘာဖြစ်လို့အောက်ပြစ်ချတာလဲကျွန်တော်ပါအကြံတော့ပြအောင်မယ်ဘာပြတယ်မှတ်လဲအေးပါလေပြတယ်မှာ1000တန်းဒီမှာကြည့်တယ်ထိုင်းပတ်စံ1000ဘတ်မမလို့3000လောက်တန်းတယ်ဟာဒီမှာပုံလေးပါတယ်ထိုင်းဘရင်အခုမသေးသေးဘူးဘူမီဘောသူ့သမီးဗမာနိုင်ငံဟိုတလောကလာလေတယ်တေရီဒုံသူ့မိမတေရီခစ်တပည့်တို့ထိုင်းနိုင်ငံအကြောင်းသိပါတယ်နော်အခုရှိနေတယ်လေတပည့်တို့ဘရင်လေဟိုတလောကနေမကောင်းလို့လေဘူမီဘောပုံလေးချောချောလေးမျက်မှန်လေးနဲ့ကိုယ်တပိုင်းပြက်ကလေးနောက်မှသူ့ကိုလုံးပုံတကိုယ်လုံးမပါတယ်ကျွန်တော်သူတို့ပြောတော့ကျွန်တော်လည်းရေးမိသွားတယ်ဒီမှာကြည့်တယ်900တန်းနဲ့900တန်းလေးအယောင်လေးကကာလာလေးကကိုလောင်လာသေးတယ်ခရမ်းရောင်လေးဒီမှာ900ဗမာငွေ1000ကျော်လောက်တန်းတယ်ကျွန်တော်ဒီနှစ်ထပ်သွားရင်3ခုဘူမီဘောပုံလေးနဲ့တွေ့လားမြင်သားတယ်ဒီမှာတွေ့လားတကုံလုံးပုံလားနောက်ကျွန်တော်တော်များကြံသေးတယ်လက်ကြံနေတတိယသွားလို့ဒီမှာ100တန်းတွေ့လားသူကကြောက်ဟိုရောင်လေးပေါ်ပါလဲဆိုရင်သူကပန်းရောင်လေးပေါ်သူကဘူမီဘောပုံလေးနဲ့ရှင်းမှာနောက်မှလည်းဘရင်ပုံမတွေ့လားအများကြီးပါတယ်ကျွန်တော်မှ20တန်းအစာပါတယ်အချိန်ကြာမှာကြောက်လို့နောက်ထပ်15မိနစ်ကြာတော့လို့မနေ့လွတ်ပြောနေရတယ်ဒီမှာကြည့်20တန်းကအစာတွေ့လားတိုင်းပြည်မတ်တက်ရက်တဲ့ပုံလေးနဲ့ဓားလေးနဲ့တွေ့လားသူစစ်သားဘုရားပုံလေးနဲ့တော်လို့ပြရလာတာလေကျွန်တော်မေးတယ်ဒုပတ်ဆောင်လို့အုပ်ဒုပတ်ဆောင်လို့အုပ်ချတာလေတော်လို့ပြရလာတာလေရန်ကုန်ကလာတာဗာဒီလေစိုင်းဆရာမသိမှတ်တာထိုင်းပတ်ဆောင်မှာရိုက်ထားတာကထိုင်းပြည်သူလူထုတအားချစ်တဲ့သူတို့တန်ဖိုးထားတဲ့ပုံရိုက်ထားတာတော်တော့ပတ်ဆောင်ပြိဿဆန်နေစင်ရောချင်းလေးတော့ခွေးတော်နွားတွေရောဗာဒီလေပြစ်ချတာမြောက်မပေးနဲ့ကိုကိုကြီးပြောသလို1000မပေးနဲ့လက်ခုပ်တည်းလူကိုဖမ်းတာဒီကိက်ကပြောတယ်လူမဖမ်းတော့ဘူးပြောတယ်ကိုကိုကြီးတို့မဖမ်းတော့ဘူးအောက်ကလက်ခုပ်တည်းလူကိုဖမ်းတာညီတို့ရဲစရာမောစရာတဲ့ဥအောင်တင်ပြောမှုတယ်ပမာစကားတွေတိတ်တိတ်ပဲရှိတာပဲရဲစရာမောစရာအန်တီတို့ရဲစရာတွေပြီးရင်နောက်ကဘာတွေလိုက်လာလဲမောစရာလိုက်လာတယ်ဆရာကြီးဥအောင်တင်အသက်89နှစ်သူပြောတာမှန်လိုက်တာအခုရည်ရတယ်လေကျွန်တော်တို့တွေ့သွားတယ်တာရှိလေးမှာကျွန်တော်တကယ်တွေ့သွားတာပါဩဟုတ်တာပဲငါတို့ပတ်စံအားလုံးစဝဲအောက်ကိုတေခွင်းနဲ့စီဒီတဲတဲ့ပြချနေတယ်အပေါ်မှာဗမာမတွေရှမ်းမတွေကစထိုင်းပတ်စံလေးတွေကိုအပုံလိုက်လေးညီးလို့မှတ်တာသူတို့ပတ်စံကသူတို့ပြည်သူပြည်သားတွေတန်ဖိုးထားတဲ့ပုံကိုရိုက်ထားတာနားလည်လားတော်တို့ပတ်စံဆိုပြီးတော့ပက်ဆက်တရိတ်ဆန်လို့ပြောတော့ကျွန်တော်ငိုင်းကြည့်နေတာဟာအဲ့ဒီမှာနေမောင်းသားချုံနည်းနည်းနားလည်သွားတာတန်ဖိုးဆိုတာကို VALUE value လူမျိုးတစ်မျိုးဟာတန်ဖိုးထားတဲ့အရာတွေကိုဘယ်တော့မှမမြင်ပြရဘူးတန်ဖိုးထားတဲ့အရာတွေအားလုံးကအလကားပါကွာလို့လူတို့ထင်သွားအောင်လုပ်တာတိတ်ကြီးတယ်တခင်ကိုတော်ဘိုင်းကအလကားပါကွာကမကောင်းမလားအောက်ဆန်းသွားစမ်းမှာတောက်ပေါ်လုပ်နေသားမလဲကျွန်တော်ရိုင်းတန်ခွန်းတော့တကုန်းတရားသွားစမ်းမှာမိကုန်နဲ့အလကားကောင်းပါကွာဟာတခင်တတ်ဆုံးကမပေါ်ဖို့ကွာတခင်ဆိုအလကားကောင်းတိတ်ပြင်းပြင်းသွားစမ်းမှာဥနုလကားမယူကြီးကျွန်တော်တို့ဟာကိုယ်နိုင်ငံအတွက်တန်ဖိုးထားတဲ့အရာတွေအားလုံးကိုပေါက်လို့ပဲစားရွတ်တူကြောင်တောင်ပေါ်တော့ဖြစ်သွားပြီးတော့မှဖြောက်ဖြစ်ပြီးတာတိတ်ကြီးတယ်အခုတော့လွှတ်တော်ထဲမှာပြန်လဲဆွေးနွေးနေတယ်နိုင်ငံအတွက်တန်ဖိုးထားတဲ့ပုံကိုများကို
ဓာတ်ပုံတွေပြန်ချိတ်ဖို့ပတ်စံမပြန်ရိုက်ဖို့တစ်မသိအခုမှဆွေးနွေးတာကျွန်တော်တို့ကမဲနော်ကဘာကြီးကပြောင်းနေပြီအခုမှလွတ်တော်ထဲမှာအဲ့ဒါဆွေးနွေးရဆိုတော့ကျွန်တော်သတင်းစာဖိုင်တက်လာနေအေးကွာအခုမှတို့ကဒါညှိတော့လို့ဟင်တိုင်းပြည်အတွက်တက်သေးခဲ့တဲ့အာဇာနည်ခေါင်းဆောင်နတ်မောက်သားအသက်33နှစ်မပြည့်ခင်မှာသွေးအိမ်ထဲမှာတနတ်တန်ရာ73ချက်နဲ့လဲနေတဲ့ပုဂ္ဂိုလ်ကိုအခုမှဒီပေါ်မှာလှုပ်တင်မလှုပ်တင်အမဲအစီမထိုင်နေလို့သူကကျွန်တော်မေးချင်လိုက်တာဗဇက်ကရားနေတာဘိုးကျောင်းဆန်မင်းငယ်ထားလို့လားလို့ကဲတော်မုန်းနေအောင်အဲ့ဒီတော်မုန်းနေအောင်ကဲအမတို့တကယ်ပြောနေတာရင်းနဲ့မနာလို့ကျွန်တော်ကဘာအပြစ်ရှိလို့လဲကဲဟုတ်လေအပြစ်ကိုပြောကဲတမီးတို့မောင်သားချိုတို့ကိုကြီးတို့ဘာလို့ပြောတာကိုတမီးတို့အကုန်လုံးမယုံနဲ့နော်ကျွန်တော်သိကြတယ်ဟုတ်တယ်ကျွန်တော်ပြောတော့ပြန်ပြောကဲကျွန်တော်ပြောပြအပြစ်တစ်ခုတော့ဗျာကျွန်တော်မေးတာဖြေပြီးအမတို့ကကဲတော့မယင်ငယ်ထားလားမင်းသမီးတွေနဲ့စပွန်ဆာတွေနဲ့တွားပြီးတော့ဘဘကြီးနဲ့မီးနဲ့တွားအိတ်နေလားကဲအိတ်လားရေတံမှုလို့ရောင်းလားဘိုးကျောင်းဆန်းရေတံမှုဆက်ဝင်ပြောပြီးရောင်းသလားလေသမားတွေကိုဓာတ်မျိုးသားအတင်းရောင်းလားဘိုးကျောင်းဆန်းဓာတ်မျိုးသားတွေသုံးပြီးတော့ယူမယူမင်းတို့မျိုးနယ်မှုတွေယူရောင်းလုပ်လားကဲဘိုးကျောင်းဆန်းဝေဒီကားလိုင်းတွေဖောက်ပြီးတော့မှရန်ကုန်နဲ့မန္တလေးနဲ့လိုင်းတွေဆွဲပြီးပြေးနေလားကျွန်တော်မေးတာတကယ်ပြောတာဘာမှအပြစ်မရှိတဲ့လူတွေရောဘဝကိုအဆုံးစွန်ဆုံးဆွတ်လွတ်နေနာခံတော့လို့ပြောနောက်ဆုံးအသက်ထွက်တာတော့မှရေတောင်းသွားတာဥစ္စာတို့တက်လာပြီးတော့အဲ့ရှင်သွားကောင်ချဝါဆိုရပြစ်တော့တနတ်တန်73ကျပွတ်ထွက်သွားတာဒီတော်ပြေကန်းနေနဲ့တနတ်ပြောင်းရှည်နေနဲ့အတိုးမဟုတ်ဘူးနော်ပစ္စတိုနဲ့ပြစ်တာမဟုတ်ဘူးပြောင်းရှည်နဲ့တို့ပြစ်တော့ဒီရုပ်ရှင်များဆို73ကျညီမျက်စိနဲ့မြင်ကြည့်အကုန်ပွတ်ထွက်ကုန်တာလဲကျသွားတော့ချက်ချင်းမသိဘူးမိကုံးငွေတွေတိတ်သွားတော့မှသူ့တပည့်ဘယ်လိုလဲဘိုထုံးလှအပါတော်မြေဘိုထုံးလှစာရေးဆရာတက်ကတော်နေဝင်သူ့ရဲ့ PSO ဟုတ်တယ်မလားသူ့ရဲ့အပါတော်မြေသူ့တပည့်ကပြောလိုက်ရင်တော့ပြေးလာပြီးတော့လူသက်သမားတွေဟိုးဆိုလှေကားဆင်းသွားမှပြေးရတာစောပြီးဆင်းတက်ပြစ်မှလို့သူကဟိုပြေးတန်းလမ်းကိုပြေးပြီးတော့ပြေးဆင်းသွားတာလေဒီကုန်းလုံးရန်ကုန်နေနဲ့အကုန်တိတ်ကြောက်သွားမှပြေးပြီးတော့ပွေးတော့အသက်မြင်းမြင်းလေးရှူနေသေးတယ်နောက်ဆုံးပြောတဲ့စကားကပါလေထွန်းလှတက်ငင်းနေပြီထွက်တော့မှာလေပင်6တဲ့ထင်းနဲ့သွေးတွေထွက်တဲ့ခါကျတော့ရေတက်ခမ်းပြီးတော့မှရေစာပုံရတယ်ကိုရီးယားသွေးထွက်တော့ရေတက်ခမ်းသွားတာဟုတ်ထွန်းလှငါ့ကိုရေတိုက်ဆမ်းမှာဆက်ကြိုးသွားတာလည်းဒါပဲကျွန်တော်ပြောတာမဟုတ်ဘူးဘိုထွန်းလှရေးတဲ့စာကိုဖတ်ကြည့်လိုက်ကိုလို့သူ့စာမှာပါတာမောင်သားချိုပြောတာလီဆယ်ပြောတာမဟုတ်ဘူးထွန်းလှငါ့ကိုရေတိုက်ဆမ်းမှာဆက်ကြိုးသွားတာအမျိုးသားကောင်းဆောင်ဗိုလ်ချုပ်အောင်ဆန်းစနေသားမောင်ထိန်လင်းနတ်မောက်သားပေကန်နီးတဲ့အထိတောင်းဆိုသွားတာရေတက်ခွက်ဟိုဟာကြီးဆိုရင်ဝီစကီငါးဘက်လောက်တောင်းမလားမသိဘူးငါဝီစကီလေးငါးဘက်လောက်လို့လူဆန်းမောင်ပါသေးတော့ထွက်ခံဒီလုံထမ်းလို့မဟုတ်ပါဘူးထင်တာပြောတာပါဆိုတော့ဒိုက်ဦးမြို့သူမြို့သားများကိုကျွန်တော်ပြောချင်တာအဲ့ဒါဘာကြောင့်လဲဆိုတော့ကျွန်တော်တို့လူမျိုးဟာတန်ဖိုးရှိတဲ့အရာတွေကိုကျွန်တော်တို့ကမစ်လျော့တတ်တဲ့လူမျိုးမောင်သားချိုမရိုင်းဆိုင်ဘူးဒီမှာတစိမ့်ချိတ်လိုက်တယ်ဒါဘာတန်ဖိုးလဲဒိုက်ဦးမြို့သူမြို့သားများကသူတို့မြို့မှာလှုပ်တော့ပွဲကိုအမျက်တလွတ်တစိမ့်လှုပ်ထားတာမောင်သားချိုလူကောက်တက်ပလိုက်တယ်တွေ့လားတန်ဖိုးကိုသူ့နေရာသူပေးရတယ်ထိုင်းကဲသူပေါ့ဒါမျိုးတော့မလုပ်ရဘူးဘာကြီးမှမသိဘူးသက်ဆန်နေမလုပ်ရဘူးမောင်သားချိုတန်ဖိုးတည်တော့ကြောင့်ယနေ့ညစာပေချစ်သူများရဲ့ရှေ့မှောက်မှာခင်ဗျားတို့မြို့ကအမျက်တလွတ်လှုပ်ထားတဲ့ဒစိမ့်ကလေးတန်ဖိုးအဖြစ်ငွေကြီးအဖြစ်တန်ဖိုးမရှိတော့လဲပဲလူတွေရင်ထဲကတန်ဖိုးထားသောအရာလေးဖြစ်တဲ့ကြောင့်ကျွန်တော်ဒါလေးကိုတက်ပြီးတော့တက်လာပါတယ်ခေါင်းစဉ်ပြောသွားတယ်မြန်အဆုံးဘယ်လောက်ကြံသေးတယ်ဟာ10မိနစ်ပေါ့ရပါတယ်10မိနစ်လောက်အေးပါကျွန်တော်7နာရီကိုကျွန်တော်တို့ပွဲသိမ်းမလို့ထားပြီးသားပြန်မယ်ဆိုပြီးတော့လေခုတော့နည်းလေးနှောင်းသွားတဲ့အတွက်ကျွန်တော်7နာရီ15လောက်မှဆင်းပြရသေးဗျာတကယ်လို့များစကားလေးလက်ဆက်မတတ်ရင်နောက်ထပ်15မိနစ်တိုးပြီးတော့7နာရီခွဲလို့ပြောရတာအမလာထောင်ပေးနေတယ်သူကတကယ်လို့များကျွန်တော်ပြေးသက်ကတိတ်ပြီးချစ်တဲ့ပုံစံပေါ်ရင်နောက်ထပ်တနာရီတိုးရောရလားမနဲ့အခွင့်ရေးပြီးတော့နတ်ရောထလာတယ်အစိုးရကြလာလေအစိုးရကြလာလားမျက်နှာပြီးထက်ကဲလာတာလားကျွန်တော်ခေါင်းစဉ်ပေးထားပါတယ်ယနေ့ညဟောမဲ့ခေါင်းစဉ်ဆင်းရဲခြင်းလွတ်ကင်းအောင်ပမာနိုင်ငံဆင်းရဲလုံးဆင်းရဲခြင်းလွတ်ကင်းအောင်ဘယ်လိုလုပ်ရင်ကောင်းမလဲဆိုပြီးတော့ကိုကြီးတို့ပြောတဲ့စကားမတ်တီတာစမ်းကြောင်းတို့ပြောတဲ့စကားလေးကိုကိုညီကိုကြီးပြောတဲ့စကားလေးကိုမောင်သားချိုးကနောက်ကအမိလေးဇာနာလေးလိုက်တက်တာနော်ကျွန်တော်တိတ်ဆင်းရဲကြောင်းနိုင်ငံဘက်ပေါင်းစုံကသူပြောတယ်ပါသွားပြီကျွန်တော်ပြောစရာမလိုတော့ဘူး
mindset တွေတင်ရမှာစိတ်သက်ပိုင်းဆိုင်ရာတွေသိစင်းရသွားတယ်အတူပြောတဲ့စကားကိုကျွန်တော်ဆက်ပြောမှာစိတ်နေစိတ်ထားတွေစပြင်ရမှာပြောင်းဖို့ဆိုတာစိတ်နေစိတ်ထားတွေကျွန်တော်တို့မချမ်းသာဘူးမဖွင့်ပြဘူးကျွန်တော်တို့ကဒါလေးကျွန်တော်ဆက်ပြောချင်လို့ကျွန်တော်ခေါင်းထဲပေါ်လာပြီးအဲ့ခေါင်းစဉ်ပြလိုက်တာတခြားမျိုးတွေပါကျွန်တော်ပြောပါလေဆင်းရဲခြင်းလွတ်ကင်းအောင်ထိုးစက်နဲ့ခေါင်းစဉ်ဖုတ်ပါဘူးတချင်းတစ်ပုတ်ကအစအုပ်တတ်ထားတာကျွန်တော်တို့အရက်ဆိုင်တွေမှာကြားနေရတဲ့ချင်းငကနီတချင်းဟင်ကြားတော့ငကနီကြားဦးတယ်မလားငကနီကြားဦးတယ်မလားအော်တို့ကာရာအိုကေဆိုင်တွိုင်းရဆိုကြတယ်လေအရက်လေးမူးနိုင်ချပြီးနိုင်ငံရေးတချင်းကိုကျွန်တော်တို့ကမူးမဆိုတာမမဆင်းရဲခြင်းလွတ်ကင်းအောင်လမ်းပြဆောင်ပါမည်မကြဘူးလားငကနီလေယန္တနာခွန်းသွဲတကယ်ပင်စုံကြီးတို့မျိုးသားတိုင်းကြီးမွဲတဲ့လူတန်းနိုင်ကြီးကျောင်းဆောက်ခါဖျားပါတီဘိုးဘိုးအောင်နဲ့ရှင်းစာကောနာတို့မှတွေဂိမ်းဆိုင်ကြီးငကနီပထမပိုက်တာအကိုတို့ပြန်လဲနဘူးပေါ်လက်တွေစဉ်းစားကြည့်အောင်နိုင်ငံရေးတချင်းဗမာနိုင်ငံဆင်းရဲတွင်လွတ်ကင်းဖို့လမ်းပြပါရစေတို့ဘလို့ပြမလဲအဲ့တချင်းကျွန်တော်တို့မတိပဲနဲ့နည်းနည်းလေးမှန်လိုက်ဝေးပြီထွေနဲ့ဟမ်သမီးအကွေးမလာကြာပေါ့လက်တွေမအားလို့သမီးတချင်းဆိုကျွန်တော်လာတာတောက်ဖို့လည်းယုံမလားဘီယာချက်ကွာဗမာဘီယာရှိလားရှင်းနှလုံးတော့ချလိုက်အာလူကျော်လေးနဲ့တချင်းဆိုမှလားအကွေးဆိုမဲ့ဗမာတွေဘာဆိုမှလဲဟိုထက်လိုက်ငကနီရှာလေးအာလေးနဲ့ဆင်းရဲရင်လွတ်ကင်းအောင်လမ်းပြဆောင်မမီလမ်းပြမဲ့ကောင်ခေါင်းဆိုင်နေတာယရနာခုနတော်ကဲပဲဆုံးကြီးတို့မျိုးသားတန်းပြီဟာတော်ရှာလေးနေတယ်ကာရာအိုကေဆိုင်တွေထဲမှာကျွန်တော်တချင်းနဲ့လူနဲ့မလိုက်တာကိုကျွန်တော်စိတ်ညစ်ဆုံးပဲတက်ရောက်များဆိုရင်ဒီကတော့ပါရဲ့ဖုံဖုံတို့ဗျာဖုံဖုံတို့မမြင်အောင်ဗျာမီးထိုးထားလို့မြင်ရသေးတယ်ဗျာဖုံဖုံတို့မြင်ရတယ်မနေ့ကကြည့်နေရတယ်တချို့များဆိုဗျာအသက်က65လောက်နှစ်သိန်းမှာသပင်းလေးဖြူနေပြီပချောင်းနဲ့ချောင်းကြနေပြီအန်သွားတွေကျိုးနေလို့တယောက်တည်းရင်းနေမရတယ်ဝင်ချလာတာ65ဆိုတာကြီးပြီကျွန်တော်တို့အဘလေးဆိုရင်ဖျားသွားကြောင်းတက်ဖြစ်ပြီအန်ကယ်မလာကြပြီဟောတယ်အလုပ်တွေရှုပ်နေလို့တမီးရဲ့တယောက်တည်းလားတယောက်တည်းပဲအေးစီလေးပဲရှယ်ခန်းထဲဆိုင်စက်ဒီဘောတက်ထိုင်နေတာရှေ့မှာတီးပြီ remote နဲ့မယ်တောက်ဆရာပါယူလဲတဲ့တော်ပါပြီတဲ့ဘီယာတလုံးတော့ချတာပဲအေးစီစီငါနည်းနည်းဟိုအပြန်ချလာလို့လေရှာလေးအားလေးနဲ့အန်ကဲတယ်ကောင်မလေးတွေခေါ်မှလာတယ်အချိန်ရလည်းသိမရဘူးဟာခဏလေးလာနားလာတယ်ကောင်မလေးတွေကကြတော့ဟိုနေ့လောက်ပေါ်တယ်3ယောက်လောက်တယ်အမအချိန်မရတော့3ယောက်တယ်ဝင်ချလာတော့မယုံတဲ့စကားပြောပြရစီဝင်ချလာတော့အကုန်လုံးပေါင်နှံဖွေးလေးတွေနဲ့သမီးတို့တယောက်ကစကတ်ကွင်းနဲ့သူက shopping တူလေးပေါင်အရင်ထိရောက်တယ်ဘောဘီလေးအတူလေးပေါင်ရင်တစ်လို့3ယောက်ဝင်ချလာပြီးတော့ဘေးနားညှက်ထိုင်ပြီးတော့အဲ့ဒီလူကြီးရဲ့ပေါင်ရင်းထက်ထားတာအသားချင်းပုတိပတ်မယုံတဲ့စကားအတော်လို့နားနဲ့မနာဖွားနေတာအဲ့ဒီလူကြီးထိုင်နေတဲ့ကြောကုန်းနဲ့သူတို့ရင်နောက်ကြောသူတို့ရဲ့ရင်သားပဲနဲ့လူလာကတ်ထားတာပုတိပတ်လုံးမှာပတ်ဆိုင်ရမှာထိုင်တာပြီးမှအန်ကယ်တချင်းဆိုမှလားဆိုတော့တယောက်က remote နဲ့ဘာထည့်ရမလဲတဲ့ဟိုကထည့်ရပါလေစကိုင်းတောင်နဲ့ဘီယာကလေးနဲ့မိမ3ယောက်နဲ့စကိုင်းတောင်နဲ့တော့တိတ်တော့မလိုက်ဘူးထင်တယ်ကျွန်တော်ကတော့ဖယားတချင်းစကိုင်းတောင်ကဖယားတွေကစားတာစိုးပုံညာရှင်စီတွေကစားတာပဲကျွန်တော်ဟိုတော့ပြန်လာတာအမေအတန်တော့ကောင်းတာဗျမိမ3ယောက်နဲ့ဘီယာပလင်းကင်ထားတာပုံညာရှင်အရက်ပလင်းနဲ့စားစိုးပုံညာရှင်စားနေပြီမိမ3ယောက်ပေါင်နေဖွေးလို့ဟင်ပုံညာရှင်စီတွေအပါစကိုင်းတောင်အထက်နားစီကအရှိတလောကကြည့်လိုက်ပြန်ရင်လေအေယာဝတီဒုက္ခဝတီဝဲလေယာအတွန့်နဲ့အလွန်ကိုตายရပါပြီကျွန်တော်ကြည့်တယ်ဖယားတွေနဲ့ပေါင်ဖိုးပိတ်နဲ့တွေ့နေပြီကွာတကယ်လူကြီးပဲကွာလို့တတိယပိုက်ကိုဆိုတော့မှကျွန်တော်ရည်ရင်တာသိလားစကိုင်းတောင်ကိုအရောက်သွားတရားရှာဖွေမလေးဟာကိုကြီးကျွန်တော်ရှာရင်လို့တရားလေးကိုလူကြီးဟင်ပေါင်3လုံးနဲ့ဗျာဖွေကြီးတွေပေါင်6ပေါင်ပေါ့ဟင်မြန်မာပြည်ယာနဲ့စကိုင်းတောင်ကိုရောက်သွားတရားရှာဖွေဗုဒ္ဓဘာသာမြန်မာတွေအတာကျိုးတဲ့နှစ်ကူးဂိမ်မယ်တွေဂန်ကောဝိမုံဟာကျွန်တော်ကြည့်နေတယ်တော်ပေါက်ကရ80လောက်တဲ့လူတွေပဲတို့လူမျိုးတွေဟင်ဘီယာပလင်းနဲ့မိမ3ယောက်နဲ့စကိုင်းတောင်နဲ့အခုဒီတိုင်းပဲမမနိုင်ငံကိုပြောင်းလဲပြစ်ဖို့လုပ်တဲ့တိုင်းပြုပြည်ပြုတဲ့ချင်းငကနီကိုကျွန်တော်တို့ကကောင်းရင်မဆိုဘူးလူ10ယောက်မှာကျွန်တော်တို့အသက်အရွယ်တွေ9ယောက်ကမွေးချတာပဲငကနီထက်ဆင်းရဲရင်လုတ်ကင်းအောင်လမ်းချနေတာပဲ
အဲ့တချင်းလေးရဲ့အစလေးကိုကျွန်တော်ကြိုက်တာနဲ့ယနေ့ညပြောမယ်ခေါင်းစဉ်လေးကိုခန်းနှမှုကိုပေးလိုက်တာဆင်းရဲခြင်းလွတ်ကင်းအောင်အဲ့တချင်းကအစပဲဆင်းရဲခြင်းလွတ်ကင်းအောင်လမ်းပြဆောင်ပါမည်ယရနာခုနှစ်သွဲတကယ်ပင်ဆုံးကြီးကြုံမျိုးသားတိုင်းကြီးမွဲတဲ့လူတန်းနိုင်ကြီးကြောင်းဆောက်ခါဖျားပါတီဘိုးဘိုးအောင်နဲ့ရှင်းစာကောနာရူမတဲ့ကိစ္စကြီးချက်တနာကြီး15နောက်တဲ့15ကျန်လေးတော်တော်ပြောနေရတယ်တိအားရပါပြောနေလိုက်တာဗျာအချိန်များရခဲ့ရင်ကျွန်တော်လေတကယ်ပြောပါတယ်ခဏလေးတော့ပြောနေတာကျွန်တော်အားရပါဆိုပြပြီးတော့ပြောချင်တယ်ကျွန်တော်ခုတော့အချိန်ကြီးနဲ့လုပ်နေရတယ်တက်တူရပြီးတော့ဗမာနိုင်ငံဆင်းရဲလုံးအားကြီးလို့ကျွန်တော်ဒီကောင်းစီပေးလိုက်တာဆင်းရဲလို့ကင်းအောင်ကျွန်တော်တိုင်းပြည်ကနှစ်မျိုးသလုံးဆင်းရဲလာပတ်စံလည်းဆင်းရဲတယ်အားလုံးသိပြီးသားကဘာမှာကျွန်တော်တို့ကဘာနိုင်ငံလဲ LDC တကယ်လို့သိပါတယ်ကိုကြီးတို့ကဘာပတ်နေတာပိုသိမှာပေါ့ L ကပါလေ LEST least အနေဆုံး D ကပါလေ DVLOPD develop ဖွံ့ဖြိုးတိုးတက်မှု least develop ဖွံ့ဖြိုးတိုးတက်မှုအနေဆုံးနောက်က C ကပါလေ COUNTR country နိုင်ငံတိုင်းပြည်ပေါင်းလိုက်တော့ပါလေ least develop country ဖွံ့ဖြိုးတိုးတက်မှုအနေဆုံးနိုင်ငံရဲ့လို့ကျွန်တော်တို့အစိုးရကိုယ်တိုင်က88မတိုင်ခင်တည်းကကျွန်တော်တို့89မှာလက်ခံပြီးသားကျွန်တော်ထွင်ပြောတာမဟုတ်ဘူးနော်ကျွန်တော်တို့နိုင်ငံရဲ့အကြီးအကဲများကိုယ်တိုင်ဝန်ခံလိုက်ရပြီကဘာကိုကဘာတတ်မှတ်ပေးလိုက်ပြီကျွန်တော်တို့ကဘာပေါ်မှာဆင်းရဲမွဲတေဆုံးနိုင်ငံဆင်းရဲတွေမှာကျွန်တော်တို့ထည့်ထားလိုက်ပြီဘာဆင်းရဲတာကျွန်တော်တို့ငွေကြေးဆင်းရဲသွားတာပေါ့တိုင်းပြည်မှာစီမံခန့်ခွဲပုံတွေမှားပြီးလို့ကျွန်တော်တို့ဆင်းရဲသွားတာကဘာကြီးကိုအသာထားလိုက်စမ်းမှာအရှေ့တောင်အာရှ10နိုင်ငံမှာကျွန်တော်တို့အစိုးဆုံးပဲမနှစ်က2013ပေါ့အေးတစ်နှစ်အခုတော့2014ဆိုထားလိုက်ပါတော့2012နှစ်တုန်းကကျွန်တော်တို့နိုင်ငံစည်ရင်းပေါက်တယ်မှတ်လားကဘာမှာနံပါတ်1အရှေ့တောင်အာရှ10နိုင်ငံပေါ့ကျွန်တော်တို့ကဘောလုံးကန်တဲ့စီးကိန်းမှာကန်တဲ့10နိုင်ငံမှာအချမ်းသာဆုံးနိုင်ငံဘာလို့လဲဘရူနိုင်းအဲ့ဒီလိုစာဖတ်ရင်သိမှာပေါ့သတင်းစာမှာပါပါတယ်ဗျာဘရူနိုင်းနိုင်ငံမှာယောက်ျားမိန်းမဝင်ငွေတစ်နှစ်ကိုဘယ်လောက်ရသလဲအမေရိကန်ဒေါ်လာ9990ကျွန်တော်မှာဘာဆိုင်မှာမပါဘူးကျွန်တော်လွတ်ရတယ်93ည993ညဒေါ်လာတစ်နှစ်လုံးရလား1000နဲ့ညှောက်လိုက်အဲ့ဒါကိုကဲမမငွေရမယ်အဲ့ဒီလိုစက်နှစ်နဲ့ပြန်စားလိုက်တစ်လဘယ်လောက်ရမလဲ340နဲ့45သိန်းကြားရတယ်ဘရူနိုင်းနိုင်ငံရဲ့ဝင်ငွေလူတိုင်းရတယ်မြည်သူဆိုရတယ်ကွာအခြေခံလာတာတစ်လ45သိန်းနဲ့များလိုက်တာမောင်သားချိုရကြည့်ပါလားမင်းမတော့ယူပလိုက်ပါမဲရှောင်းနှောက်နေတာပါတကယ်မဟုတ်ပါဘူးဒုတိယဘယ်ကောင်လိုက်တယ်လဲစင်ကာပူနိုင်ငံ4000ကျော်တယ်ထိုင်းနိုင်ငံ3000ကျော်တယ်ဒေါ်လာပြောနေတာဒါကြောင့်သူတို့နိုင်ငံများရဲ့ဝင်ငွေသည်ထိတ်ဆုံးကောင်ဒီတစ်လကို45သိန်းလောက်ရှိတယ်ဒုတိယကောင်ဒီတစ်လ340လောက်ရှိတယ်တတိယကောင်က35သိန်းနဲ့330ကြားရှိတယ်တနိုင်ငံလုံးရတာအာဆီယံ10နိုင်ငံပြောနေတာကျွန်တော်ကဘာကြီးကဝေးလုံးလို့နောက်ဆုံးနိုင်ငံကြီးတော့ဘာလို့လဲအင်းနဲ့စားတယ်ကျွန်တော်ကြောက်သွားတယ်တို့နိုင်ငံမှာဖြစ်ပါသေးတယ်ဟာမရဲတရဲကြည့်ရတယ်မလေးရှားထင်များတယ်လို့ဘယ်ဟုတ်မှလဲ MYANMAR တဲ့မြန်မာဝင်ဘယ်လောက်ရှိတယ်လဲအကိုတို့ကျင်းပုံနဲ့မြန်မာအလင်းမှာပါတဲ့စိမ်းစရာများကိုမောင်သားချုပ်ကူးထားတာပြောပြရစီအမေရိကန်ဒေါ်လာတို့နိုင်ငံရတာ139 2012ခုနှစ်ဇယားကွာလိုက်တာဟိုကောင်က9990ငါတို့က1040တမီးလို့အစွန်းတွက်လောက်ရှိတယ်နော်ဟိုကောင်က9990တို့က1040 1000နဲ့ပြောက်ပြီး7နှစ်နဲ့ပြန်စားကြည့်တော့တို့တိုင်းသူပြည်သားတွေအားလုံးရတဲ့ပတ်စံကတစ်လ3000ခွဲ4000 5000 6000အခုကိုကြီးတို့မတ်တီတာစမ်းလို့ဟောနေတော့မှခင်ဗျားတို့ဒိုင်ဦးမြို့နေတဲ့ဘုန်းကြီးကျောင်းသွားပြီးကျွန်တော်ပတ်စံသွားလှူနေတာကျွန်တော်ပရိဟိတလုပ်တယ်ဝမ်းမိုးရညီငယ်လေးတွေနဲ့ကျွန်တော်ခုနသွားလိုက်တာဆီယမလေးတွေလာစားပြီးတယ်တလောက်လောက်ရလဲဆိုတော့2000နေကဲဘုန်းကြီးကပေးထားတယ်4ယောက်ကျွန်တော်တအားတနာသွားတာနဲ့ပတ်စံ4သိန်းထုတ်လိုက်တယ်ကြက်တည်ရှိတယ်ဒီနေ့ညနော်ဒိုင်ဦးရောက်လာတန်းပါတယ်ပတ်စံ30ပါလာလို့ကျွန်တော်အဖွဲပေးလိုက်တာကဲဆီယမ4ယောက်တယောက်3သိန်းစီယူလာကမဟုတ်ဘူးအထိုးလက်ဆောင်တပည့်တို့လူတော်လေးတွေဝယ်ဖို့ကျွန်တော်ခုနသွားပေးခဲ့ပြီဖုံဒီမှာကျန်တဲ့16သိန်းအဲ့ဒါကလေးတွေထည့်ပြစားဖို့နဲ့ဗာညာနဲ့လုပ်ပါအခုတည်းကျွန်တော်ပြခဲ့ပြီကျွန်တော်ဒိုင်ဦးမှာကျွန်တော်ပြတာ3ခါရှိပြီကျွန်တော်တို့ဥဆောင်တဲ့ဝမ်းဖို့အဖွဲ့3,400ပြည်တော့တယ်ကျွန်တော်အဲ့ဒါကိုပြောချင်တာမဟုတ်ဘူးအဲ့ဒါဖယ်ထားလိုက်အဲ့ဒါတွေရှည်တယ်မောင်သားချိုးလို့လှူတာတွေအရေးမကြီးဘူးခုနစကားပြန်ကောက်မယ်ကျောင်းဆရာမလေးတွေလာကမေးတာတစ်လ2000ဆိုတော့ညီတို့သိနိုင်သလားမမေးမိခဲ့တပတ်မှ9000ပဲရှိတယ်တနေ့1000တို့ဒီအမျိုးသားဝင်ဝင်မြဲလိုက်တာအညာဘက်ကိုသွားတော့ပခုတ်ကူတို့မြိုင်တို့ကြောက်ပတောင်းတို့ရောက်တော့အညာသူလေးတွေနှမ်းကျင်းနဲ့ပဲကျင်းထဲမှာခမောက်လေးတွေနဲ့ထွက်လာတာပေါင်းလိုက်တယ်ခေါ်တယ်နှမ်းပင်ကြားထဲမှာရှိတဲ့မြက်ကလေးတွေဖြုတ်တာသူတို့အညာမှာပေါင်းလိုက်တယ်ပေါင်းထိုးတယ်ခေါ်တယ်
ကျွန်တော်မေးကြည့်တယ်နေ့စားကဘယ်လောက်ရတယ်လဲဆိုတော့ခင်ဗျားတို့မြေမကြနဲ့1000ထမင်းကျွေးသလားကိုထမင်းချင်းနဲ့ကိုလာတာဈေးတဲ့ကြီးတဲ့နေရာမှာ1500ခင်ဗျားတို့မယုံရင်အညာကိုကြည့်လိုက်ဘယ်ရွာမှာမှအဲ့ညက်လှုပ်တာ1500ထက်မကျော်ဘူးအလုပ်မရှိတော့လေကျွန်တော်တို့ဗမာလေးတွေညွညွညင်းကလေးတွေထမင်းရိုက်ကလေးတွေမှာပဲပြုတ်ကလေးတွေနဲ့ပေါ့ရှမ်းပဲပုတ်ကလေးတွေနဲ့ပေါ့အညာပဲပုတ်ကလေးတွေနဲ့ပေါ့စနပ်ပတ်ချင်းလေးတွေနဲ့ပေါ့ဘာအသားမှမပါဘူးအဲ့ဒါစားပြီးလုပ်တယ်တင်း1500ပဲဝင်ငွေနဲတာကျွန်တော်ပြောနေတာတို့တိုင်းပြည်ကတိုင်းပြည်ဆင်းတဲ့အတွက်ပေးနိုင်တဲ့ဝင်ငွေနဲလိုက်တာဒီနေ့ဈေးကျွန်တော်ပြောနေတာ10နှစ်ကမဟုတ်ဘူးမဟုတ်သားချိုအညာပြန်လာတာတနည်းနဲလိုက်တာနော်လို့ရေဘူးကြည့်တာဗျအနားမှာရေဘူးမရှိဘူးရပါတယ်အေးစေးပဲလာဖြစ်မလေးစကားတွေများတော့ချောင်းလာဆူတယ်သူများအကြောင်းမကောင်းပြောတော့ချောင်းဆူတယ်ဗျာကဲထားစကားဆက်အောင်မသူပေးနေတော့တောင်းရင်တန်းလိုက်မယ်ကျေးဇူးပါမလေးကိုမကြီးရောက်ချောင်းဆူလို့ရတယ်ကိုကြီးဒါကြီးကလှဲထားမယ်ကျွန်တော်မျက်နှာလှောက်မတွေ့ရောက်ဖြစ်နေလို့ဒါမို့ချောင်းမဆူလို့ဟာတိတ်ပြီးဝင်နေတာပဲကျွန်တော်တို့ပမာနိုင်ငံဟာလုပ်ငန်းကိုင်ငန်းတွေရှားပါတော့တဲ့ကျွန်တော်တို့အားကောင်းမောင်းတန်လူငယ်များရဲ့ခွန်အားများကိုကျွန်တော်တို့ဖြုံးကြည့်ပြရတယ်ယောက်ျားကောင်းတွေအသက်20စိတ်ဝန်းကျင်တွေရန်ကုန်မြို့မှာမိဘမှာကွင်းရလေးတွေရောင်းနေစိတ်ကလေးဘူးလေးတွေနဲ့တချို့ရေတံဘူးလေးတွေလည်းရောင်းနေတယ်ကျွန်တော်အဲ့ဒီလိုဟာမျိုးတွေ့ရင်မျက်စိရှက်တာနဲ့ကျွန်တော်ဟိုဘက်ကိုလွှဲထားမိတယ်အထင်သေးတာမဟုတ်ဘူးရင်ထဲမှာနားနေကိုညီအရွယ်လေးတွေကိုညီမအရွယ်လေးတွေဒီလိုအရွယ်လေးတွေကတို့နိုင်ငံများချမ်းသာခဲ့ရင်စက်ရုံအလုပ်တွေမှာရှိနေရမှာမော်တော်ကားစက်ရုံတို့ကွန်ပျူတာစက်ရုံတို့တယ်လီဖုန်းစက်ရုံတို့ဟုတ်လားဆင်းကတ်စက်ရုံတို့ကီးဘုတ်တွေလုပ်တဲ့စက်ရုံတို့နိုင်လုပ်တဲ့စက်ရုံတို့ဘောပင်လုပ်တဲ့စက်ရုံတို့မျက်မှန်လုပ်တဲ့စက်ရုံတို့ကင်မရာလုပ်တဲ့စက်ရုံတို့စစ်တပူလုပ်တဲ့စက်ရုံစပစ်သီးတွေကိုဝိုင်းချက်တဲ့စက်ရုံဒါမျိုးအားလုံးထဲမှာကျွန်တော်တို့ညီကောင်မောင်တို့တွေအားလုံးညီလေးညီမလေးတွေကဝတ်စုံလေးတွေနဲ့တောင်းတင်းလုပ်ငန်းတွေလုပ်ပြီးတော့ပြည်ပကိုပစ္စည်းတွေပို့ပြီးကျွန်တော်ပတ်စံရှာမဲ့ခစ်ကြီးဖြစ်ရမှာတကယ်တော့ဘာလို့အမှန်မသိတော့တောက်တူမေရလွတ်ပြီးတော့မှကုန်းရရောင်းရမလို့စီးကရက်ရောင်းရမလို့သူများကစတိုးဆိုင်ရှိမှာတစ်လ3000နဲ့မတက်ရက်ညောင်းတောင်းတစ်လ6000နဲ့တွားရက်အဲ့ဒါမှမတတ်နိုင်တဲ့လူတွေကပြည်ပကိုထွက်ပြီးမလေးလို့ဘာလို့ထိုင်းလို့ထွက်ပြီးတော့မှကျွန်တော်တို့ကဘာပတ်ပြီးတော့ကြုံခမ်းလာကျွန်တော်တို့ဒီနေ့ခေတ်မှာအများဆုံးလေထိုင်းနိုင်ငံတနိုင်ငံထဲမှာရောက်နေတဲ့စည်ရင်းကိုအစိုးရထုတ်တယ်တဲ့စည်ရင်းကိုမောင်းသားချုပ်သတင်းစာဖတ်တာကြောက်သွားတယ်330တဲ့ထိုင်းနိုင်ငံထဲ3တန်းငါတို့နိုင်ငံတန်း60ရှိတာ3တန်းရောက်နေတယ်ကွာသူများကမလိမ့်ချပြီးလမ်းပြပစ်ချထားတော့တယ်တို့ကငြိမ်ကြည့်နေရတယ်မမတွေကိုဓာတ်နဲ့ထိုးပြီးတတ်သွားတော့လေဒီထိုင်းကြီးတွေကကျွန်တော်တို့ကရိုက်မယ်ဆိုစောင့်တော့လေကျွန်တော်တို့မနေရကျွန်တော်တို့လာခေါ်ပါတော့ကျွန်တော်ပြေတော့မဆိုတော့ခေါ်တယ်လိမ့်နေကဲထိုင်းမာတွေအဲ့လိုရှိတယ်ဆိုတော့ကျွန်တော်တို့စုပေါင်းခန့်မှန်းထားတာဘယ်လောက်ရှိတယ်ရှင်တို့တန်း60မှာကျွန်တော်တို့နိုင်ငံသားတွေအပြည့်ထွက်ပြီးလုပ်နေကြတာ10တန်းလောက်ရှိတယ်အကုန်အမေရိကအပါပေါ့အော်တို့တွေကိုအိမ်ပူတော့အဖေနဲ့အမေကအိမ်ပူအောင်လုပ်တော့သားတွေသမီးတွေငင်းချမ်းရအိမ်တွေဆွေမျိုးအိမ်ထွက်ပြေးပြီးတော့ကျွန်တော်တို့ထမင်းတက်လို့ရှားစားတယ်လို့ပဲတို့တွေဒုက္ခလိုက်ကြတိတ်ဆင်းရဲသွားကျွန်တော်တို့ဒါလေးကိုတွေးပြီးလို့မောင်သားချိုးကအိတ်ကောင်းစင်ပေးတာဆင်းရဲခြင်းလုပ်ကြအောင်ကျွန်တော်တိတ်ဆင်းရဲသွားတယ်ဝင်ငွေတိတ်နေသွားတယ်ကျွန်တော်တို့ဒါအားလုံးသိပြီးသားဘာကြောင့်အဲ့လိုဖြစ်သွားလဲဆိုတော့အဖြေချုပ်တဲ့အခါကျတော့ဒေါက်တာအောက်ထွန်းတက်တို့လိုပုံကိုယ်တွေကမလေးအဖြေထုတ်ပြီးသားပါဗျမောင်သားချိုးလိုအနုံညာတကောင်ကထုတ်เสียမလို့ပါဘူးတဘာဝတင်စာတများကိုအားကိုးလွန်ပြီးတော့လူငယ်လူရွယ်များရဲ့ပညာရေးကိုကျွန်တော်တို့ဖြစ်တယ်လို့လုပ်ခဲ့တော့ကြောင့်ကျွန်တော်ဆင်းသွားတယ်ခက်ညံ့ညံ့မိဘတွေလို့ပေါ့တမီးရဲ့ကြောင်းတက်နေစမ်းပါနဲ့မင်းတို့ channel မှာမင်္ဂလာတိတဲ့တိတာခူးရောင်စာမလေးတသက်မကုန်ပါဘူးလို့တားရဲ့ဘာလို့ကြောင်းတက်မှာလဲမင်းတို့ channel မှာရေခိုင်းရှိတာငါးဖမ်းရောက်မှာပေါ့တားရဲ့အုံမရအုံးသီးတက်ရောက်စားမှာပေါ့ဖေတားလေမပူနဲ့ကြောင်းတက်ဆက်မလို့တားလေခုနကနန်းလေးတွေဖမ်းရောက်မှာပေါ့ခုနငရှင်းလေးတွေဖမ်းအောင်တာပေါ့ခုနခြံတော့မှတူးရင်ဗရဏာလေးတွေဗာလေးရတယ်ပြောတော့တားရဲ့အဲ့ဒါလေးရက်တက်တယ်တော့တူးအောင်တာပေါ့လောက်တယ်လို့ပဲကျွန်တော်တို့တိုင်းသူပြည်သားများအပေါ်မှာတရားဇာတတွေပေါ်တယ်နဲ့လွတ်ပြီးတော့မှလူငယ်လူရွယ်များကိုကောင်းမွန်သောပညာရေးမပေးသောကြောင့်ကျွန်တော်တို့ဟာကိုယ်နိုင်ငံထဲမှာရှိတဲ့တရားဇာတကိုအရှင်လက်လက်ရောင်းစားရတဲ့နိုင်ငံဖြစ်သွားတယ်မိုးကုတ်ကဗရဏာတွေတူးရောင်းနေအခုတော့ကုန်ပေါ့ဖားကန်းကကြောက်စိမ့်တွေတူးရောင်းနေအခုတော့ဖြည်းဖြည်းခန်းလာပြီပေါ့မိုးကုတ်မှာကျွန်တော်ပြောလိုက်မယ်စကားရှင်းမှကြောက်လို့ကျွန်တော်ချုပ်ပြောနေတာမိုးကုတ်မြို့ကိုသွားဟောတော့ကျွန်တော်ကိုဖက်ပြီးတော့မိုးကုတ်ကညီလေးတွေကငိုကြတယ်မိုးကုတ်မြို့မှာလူဦးရေ3,800,000ရှိတယ်အမှန်စင်းစဲအမှန်နော်
မောကုံမျိုးမှာလူရဲ့တသိန်းနဲ့7,000ရှိတယ်ဆရာဦးတာချိုအခုကျွန်တော်တို့တကားတွေပိတ်ထားတဲ့အိမ်ကြီးအများကြီးပဲလူတဝက်ကျော်9,000လောက်ကျွန်တော်တို့နိုင်ငံမြို့မှာမရှိတော့ဘူးလေဟာညီလို့ဘာဖြစ်တာလဲကွာဆရာအကုန်လုံးအပြင်လှုပ်ချက်လို့ရတယ်မန္တလေးမှာဇပွဲတို့ကောင်းမလေးတွေမေမြို့မှာဇပွဲတို့ရန်ကုန်မှာကွန်မတီဝန်ထမ်းယောက်ျားလေးတွေကမလေးထွက်တချို့တွေကမြကြီးနားတက်ပြီးတော့ကြောက်စိမ့်သွားတူရွှေသွားတူရမယ့်နေရာလေးတွေကအဲ့သားသမီးတွေကပတ်စံပြန်ပို့တယ်အမေသမီးပတ်စံပို့လိုက်ပါတယ်ရှင်မန္တလေးကနေပြီးတော့ရောပတ်စံ4,000တက်လောက်အမေသားပို့လိုက်ပါတယ်ခင်ဗျ9,000အဲ့ဒီပို့တဲ့ပတ်စံနဲ့မိုးကုတ်မြို့ကြီးကျင်းလဲနေတာဆရာမိုးကုတ်မြို့မှာဗဏ္ဍများတူလို့မရတာကြာပြီကြီးရကျွန်တော်6ချားသွားတယ်သိလားတရားဇာတဆိုတာအမြဲတမ်းမရပါလားတနေ့ကုန်ပါလားညီကုန်တယ်လေတနေ့အဲ့တော့ကျွန်တော်တနေ့ကုန်တဲ့ဟာတွေကိုကျွန်တော်တို့ကထာဝရထင်ပြီးတော့မှရင်းနှံတွေထွက်နေတာပဲရောင်းစားတာပေါ့ဓာတ်ငွေတွေထွက်နေတာပဲရောင်းစားတာပေါ့ကြောက်စိမ့်တွေထွက်နေတာပဲရောင်းစားတာပေါ့ဗမာပြည်နယ်ပြည်မှာငားတွေကနန်းတွေငရှင်းတွေပစုံတွေရှိတာပဲရောင်းစားတာပေါ့ဖမ်းပြီးတော့ဘုန်းကြီးကျောင်းတွေမှာတောက်တက်ကြီးတွေရှိတာပေါ့ရောင်းစားတာပေါ့ဘုံတောက်တက်ပါမနေရဘူးတော့ကျွန်တော်ဆင်းဆင်းသွားတော့တောက်တက်တကောင်ကိုတရုတ်ပြည်ကပေးနေတာ15သိန်း30အကိုတို့အကောင်ကြီးရင်သိန်း30နော်30သားလောက်အကောင်ဆိုရင်15သိန်းလောက်ရတယ်ဗျငွေအကောင်ကို9,000ပြီးတယ်ဒီနေ့နော်ဒီသတင်းစာမှာပါလာတယ်နော်မင်းမျိုးကနေပြီးတက်သွားတာမူဆက်တက်တဲ့မော်တော်ကားကိုဖမ်းစစ်တာတက်တာတွေထဲမှာမွေဟောက်မွေမျိုးစုံ9,000တရုတ်ကဝယ်လာတဲ့သူကဟာကျွန်တော်ဒီသတင်းစာဖန်တန်းတယ်သိလားအကုန်လုံးကျွန်တော်တို့ကကိုယ့်မြေကိုယ့်ရထွက်တဲ့ကနန်းကိုဖမ်းရောင်မွေဖမ်းရောင်ငရှစ်ဖမ်းရောင်တောက်တဲ့ဖမ်းရောင်တစ်ပင်လှဲရောင်ကြောက်စိမ့်တူရောင်ကနန်းနှက်ရောင်လက်တွေဖမ်းရောင်ကျွန်တော်တို့ဟာအဲ့လိုနီးနဲ့တိုင်းပြည်ကိုအသက်ဆင်းတန်းတဲ့တဖြည်းဖြည်းခန်းချောက်စာပြုလာတဲ့အချိန်မှာစီးပွားရေးကျဆင်းလာတဲ့အခါမှာကိုယ့်နိုင်ငံသားလေးတွေရဲ့ပညာရေးပြန်ကြည့်တော့မော်တော်ကားလုတ်တတ်သူမရှိကွန်ပျူတာလုတ်တတ်သူမရှိအသေးအထုခုကောင်းကောင်းမရှိနှလုံးအထုခုကောင်းကောင်းမရှိယူပဗေဒကောင်းကောင်းတတ်သူမရှိသူနာပြုဆရာမကောင်းကောင်းလုပ်တဲ့ nurse မရှိဒီမှာစင်ကာပူက nurse ကကျွန်တော်တို့ပိုကောင်းတယ်ဒါကိုကျွန်တော်ပြောနေတာတရားကောင်းကောင်းထိုးတတ်သူမရှိငံပြရေးမကောင်းကောင်းလုပ်တတ်သူမရှိထိုင်းကဝင်လာတဲ့ငံပြရေးအချိုးပလင်းကိုကျွန်တော်နိုင်မလုံးနိုင်ဘူးလကပောက်ခဏထားလိုက်ဦးဝမ်ရဲ့ကောင်းကောင်းချက်တတ်သူမရှိစပြစ်သီးတွေကျွန်တော်တို့ပေါ်ပါလျက်နဲ့မမှန်းသီးတွေပေါ်ပါလျက်နဲ့စဉ်းစားကြည့်ဦးကျွန်တော်တို့မင်းမျိုးမှာဝိုင်းနေလို့ရှိတာပေါ့သို့တော့ပြင်သစ်ကဝိုင်းအောင်နိုင်အောင်ကျွန်တော်ကမချက်နိုင်ပညာမရှိတော့အားလုံးပညာချွတ်တက်သွားတဲ့အတွက်တိုင်းပြည်တဖြည်းဖြည်းဒေါင်းသွားတယ်လို့လူကတတ်မှတ်ကြတယ်ကျွန်တော်တို့တောက်ကျစင်းသွားတာဆက်ပြောလိုက်ဦးလေတဲဥပြည့်ဒီလိုသားများအဲ့ဒါနဲ့ပြီးသလားကျွန်တော်နိုင်ငံကိုကိုကြီးပြောသွားပြီကျွန်တော်တို့ကငွေကြေးဆင်းရဲုံနဲ့ကျွန်တော်တို့ပြီးပြီလားသူပြောတဲ့လူတွေရဲ့ mindset ခေါ်တဲ့စိတ်နဲ့စိတ်ထားတွေကကြတော့ကျွန်တော်စိတ်မဆိုးနဲ့ကျွန်တော်ရင်းနှီးပြောမယ်နော်ဗမာတွေတော့စိတ်သက်ဆွတ်ပြတ်သွားတာရှိသေးလားကဘာဘူးကကျွန်တော်တို့ဘယ်လိုသတ်မှတ်ထားသလဲတရိษံနေတာတာလောက်လူတွေစုနေတဲ့နိုင်ငံဆိုတော့မောင်သားချုပ်ဗမာနော်အခုဗုဒ္ဓဘာသာဘုရားကျွန်တော်ရင်ဖွင့်မရဘူးကျွန်တော်မနာဘူးအဲ့ဒါကိုတကယ်လည်းပုတ်တယ်2011ခုနှစ်မှာဂျပန်မှာငရေလှုပ်တယ်အားလုံးသိတယ်အခုလည်းသိတယ်နော်2011ခုနှစ်မှာဂျပန်မှာငရေလှုပ်တာမှတ်မိသေးလားဂျပန်နိုင်ငံငရေသိတယ်မှတ်မိသေးရလားကဘာပေါ်မှာနံပါတ်4ပြင်းထန်တာကဂျပန်မှာနံပါတ်1ဘလောက်ပြင်းထန်တယ်ရစ်တာစကေ9ပြီးတော့ညီတို့တရင်သာဖဲသိပါတယ်မကြသေးပါဘူးကကျွန်တော်ဆက်တယ်3နှစ်ပဲကြာပါသေးတယ်ပြီးတော့ဂျပန်ပင်လယ်ပြင်ကြီးဟာဆူနာမီလိုက်နေကြီးတဲ့အတွက်မြေကြီးတွေကအောက်ကိုနှိမ့်ကျသွားတာ2ပေကျွန်းကျသွားတာကျပင်လယ်လှိုင်းကြီးတွေကပေ90လောက်တက်ပြီးလှမ်းရလိုက်ရိုက်တယ်ဂျပန်ကန်းတွေဂျပန်နိုင်ငံမှာသူတို့တုံးတဲ့လျှက်စစ်တုံးတဲ့အနည်းမျိုးဓာတ်ပေါင်းပုံကြီး6ပုံရှိတယ်4ပုံပေါက်ထွက်သွားတယ်ကဲအားလုံးသတင်းစာပြဖတ်လိုက်အားလုံး2ပုံပဲကျန်တယ်အကုန်လုံးမိတွေပြက်လူတွေပေရေတွေကြီးအကြောက်စရာအကောင်းဆုံးမြင်ပဲလေဂျပန်မှာလေညီလာမျိုးတို့တွေ့တယ်ဆိုလေတယ်လီဗီရှင်းကညကြတော့ဗာပြလေရန်ကုန်မြို့မှာမောင်သားချူ TV ကြည့်တယ်စတိုးဆိုင်ရှင်းမှာဂျပန်တွေတန်းစီရက်နေတယ်ယောက်ျားတွေမိန်းမတွေယောက်ျားတွေရောမိန်းမတွေရောတန်းစီရက်နေတာစတိုးဆိုင်ရှင်းမှာဆန်လေးစီလေးဝယ်ဖို့ကျွန်တော်တို့ဆန်လေးစီလေးပေါ့ဗျာခလေးစားဖို့မိရပြက်နေပြီချက်စရာမရှိတော့ဘူးလျှက်စစ်ကအောက်သွားပြီကျွန်တော် TV ကြည့်နေတယ်သိလားစတိုးဆိုင်ရှင်းမှာဈေးရောက်တဲ့မိန်းမကြီးကစက်ကူကပ်ပြားလေးကိုအဲ့ဆိုင်ရှင်းမှာချိတ်ထားတယ်ဒုတ်လေးနဲ့ညှက်ပြီးတော့တန်ချောင်းလေးနဲ့ပေါ့လူတွေကတန်းစီနေတယ်နှင်းနေရကြလို့ယောက်ျားမိန်းမစာလေးကိုဖတ်လိုက်တာနဲ့မောင်သားချုံမျက်ရည်ဝဲမိတယ်ငါတို့တရိษံဆိုတာမှန်သွားပြီဘာရေးထားတယ်လဲနိုင်ငံတော်ဘေးအန္တရာယ်ကြောက်ရွံ့နေသောကာလဖြစ်ပါသောကြောင့်ဤဆိုင်တွင်းတွင်ရှိသောပစ္စည်းများအားလုံးကိုယမန်နေ့ကဈေးများအတိုင်းရောင်းချပေးနေပါသည်ကျွန်တော်ဧကန်ထဲမှာချီရင်တန်းလာတဲ့တောက်ခေါက်ပြီးဖြည်းဖြည်းလေးကျွန်တော်
Maru nengen kwa like that. Ludi took a young in the Chima, Saruza Catarino. Nangando, Bayan, Jayonido, Kala Chipa Dojo, Isai Desi Pisina Allo, Yamanega Zina, then Yoncha Binidi. Nagip Shidoma, Yogalabama, Midi Piano. Talalo Jari, Divido Jumiao. A Masasia machine cannot do a Saruza, Sandwella. I'm a Samuel young label. Lisa de Yongi. Bamasi say that book. Doka Yodechi, Matahijame, the me, Guy Kelly, the being I was the town young general who had Sadia Mashidu. Pione the Rainbow, both men Ziga, the Dango de Yata, Nagi Chito, General Yokla Passani Allo, the Dango Malon and Yoni. Mamma, maybe don't tell out Midianita, with Mammy Mare, Yango Matala Midianita, going from my daughter where. Yango Mule my Yele Gibi. More you have phone any day. Yogla Bao Kira Guardian, both man no one may. Ludi Toka Yoni di Quat, Dini Aru Leanes Reme, me. A go to Donala. General Toka Yoni de Chima, both men Shima Tet Satan of Audale. Dido Chima Siva Shachata Bokwa. Down Yonida. Japan Nangaria. Those Nishima, Samuli Chitari. Nangando, Bayan, Jayonido, Kalapipa Dojo. Isai Pishi Pisina Allo, Yamanega Zina, then Yoncha Bidi. You know, Yora. Oh, Maru, Gavai and the Conshuna. Go eat your daughter, General Secretary Pisces of Amamedua. Maruma, Toka Yodechima. Both men young, Tolabi, show young, Chizuziabo. Tua, both men young, Lingas at the middle. Yea, Toka young, the Mamma Jindua. A Pekka did the bee. Bye, Talagado, a lady. Look at Laputama Ludabe. Mon name be the Cataro. Say they are very like that. She will see one in Nabe. I don't know about King and West Aja. Loyally, Mania from the Lima at all. What do you have before any day that don't know the young at the view? Not my daughter, where does the Mia duty to West Aja? Look, General Dabe. Thank you, Pidaniqua. Body is here, Varale. Go eat your loo. Say me, say Taliba, say what you say what. Japan and American Salad. Says I'm a yet and now that they were a young man, dancing with a blue jadale. A matter of TVT to Papa, General Pura, way more about Natal Sati, only better than Jama. May my dancing that. Throwing and Yadi dancing because they were a general Louis Bowe. Diana. And the Bayumale, Japama, Sagayane. Our Saran to be. Bamo, bread, Bamoyuma, Benalone. 8 hair person, Japan person, young with it. Sweatolego, Talai. Turumia, Teshajini, Taiu, Taudana, Jopia, Daisy. Say when a Mayman had no Teshajini. Do it, what? Now got dancing in the Legia. Send a sector from you to the China be that Nanga Ludia Secretula. She got looking at Mobu. Sit back and then she look at two this day. Let him pass it. Not Kaliri, no Tabasalo, Lono Saya, Bomuli, alone the cell over here, Gomala, Libana Senama, Bomano. To the two Webu blue to Valley. Tell Valley. Pierre never really needed a Jabamai. Movi, hey, be my gay. Moyin Talan, a passage with a Chanabinoma, Banalo Weatherly, the Miru. You MRT for Jaraba, 2 Sanfobau, no Salon Jara. And even alone. Nine dollar villa. Now you settle your Jaitala, and get by Male, bread, Kenne, Pion and a Bomnema. Bamuman alone. Shall I lay Damino? $2. Nhất là cho mà có đâu thì được. Lưu đánh siêu tất là lưu đánh vậy. Let the ấy trong cái thòng này. Mà lúc xưa lưu đi à, cột mi đá su lâu sao vụ, sang ngàn lâu này xe, phiếu này ngã đâu. Xích lâu vừa qua cái nó mà đánh xin này lưu đi, mấy anh lúc chạm là đi nè, cái này thì ngã chạm mà bộ. Ý này mà phong mấy này mà bộ.
나로 디네 텔로냐 텔레디 디냐 살로야비 나오니 뼈다나 나오니 심해 나로 시야 내가 차오가 시나리 공을 도와로 너가 돈 내는 다리 별로 왜 사자밀래 배하는 내 야마 뭐 에라고 텔레비전에 뼈대 치마 다이우다면 텔레비전에 뼈이네 바람 뼈다래 아니 TV가 뼈니래 자판 내가 독하ရောက်တာကို 뼈니래 TV고တကဘာလုံးက ထိုင်ကြည့်နေတယ်အိမ်ထဲမှာအမေရိကန်တွေကြည့်နေတာဈေးဝယ်တော့ပြနေတာဆိုဗီယက်တွေကြည့်ရုရှားတွေကြည့်နေတယ်တရုတ်တွေကြည့်နေတယ်တောင်ကိုရီးယားတို့မုန်းတဲ့ကောင်တွေတောင်ကိုရီးယားတို့ဘာလို့ကကြည့်ညာကြည့်ရင်တန်းနဲ့အဲ့ဒီလူတွေဘာဖြစ်ကုန်ကြတယ်လဲဂျပန်တွေအဲ့လိုဈေးဝယ်တာကိုတွေ့နေတဲ့တောင်ကိုရီးယားနိုင်ငံသားတွေမိသားစု၄ယောက်လောက်အိမ်မှာကြည့်ရင်တန်းနဲ့ TV ကြည့်ရင်တန်းနဲ့တော့ကလေးတွေရောမိဘတွေရော TV ရှေ့မှာမတ်တက်ထားရတယ်သူတို့နိုင်ငံမှာအလေးပြုတယ်နော်ငွေရင်းတန်းနဲ့တနာတော့ဂျပန်တွေရဲ့စိတ်ဓာတ်ကိုတနာသွားတာတရုတ်တွေကြည့်ရင်တန်းနဲ့ဟာအော်ပတ်စံလေးအထက်လိုက်ရှိပါလဲမဝယ်ကြဘူးနော်အဲ့ဒါကိုကြည့်ပြီးတကဘာလုံးကလူတွေက TV ကြည့်နေလူတွေအားလုံးကမတ်တက်ရက်ပြီးတော့မှဂျပန်မှာဖြစ်နေတာကိုပြတာကိုကြည့်ရင်တန်းနဲ့အကုန်လေးထားပြတယ်ငွေရင်းတန်းနဲ့လေးစားပါလေခင်ဗျားတို့တိုင်းပြည်သားတွေ citizenship ပေါ့ဗျာနိုင်ငံသားများရဲ့စိတ်နဲ့စိတ်ထားကိုလေးစားလို့မောင်တာချိုကြည်ရင်တန်းနဲ့တခုဆုံးဖြတ်တယ်ဗါလည်းသိလားဒီကောင်လေးနိုင်ငံပတ်စံတစ်ခုတည်းချမ်းသာတာမဟုတ်ဘူးဂျပန်တစ်ထည့်နိုင်ငံလေချမ်းသာလို့တမန်ကြီးဦးသိန်းစိန်ကိုပတ်စံအပြည့်အောင်လျှော်ပေးသေးတာငွေချမ်းသာပြီးသားကျွန်တော်ဆုံးဖြတ်တာဘာဆုံးဖြတ်တာသိလားဒီကောင်လေးပတ်စံတစ်ခုတည်းချမ်းသာတာမဟုတ်ဘူးဘာချမ်းသာနေတာလဲ mindset စမကြလိုက်တဲ့တိုင်းပြည်သားတွေသူတို့အစိုးရကသူတို့တနိုင်ငံလုံးမှာလူတို့တရက်လုံးအဲ့ဒီလိုစိတ်မျိုးတွေဖြစ်နေအောင်ဘယ်လိုဝေးထားတာလဲဘယ်လိုပြုပြင်ထားတာလဲဘယ်လို training မောင်းထားတယ်လဲကျွန်တော်မသိဘူးအဲ့ဒါကိုတတိုင်းပြည်လုံးမိုက်ပါတယ်ကွာရောင်းတဲ့မိမကလည်းနိုင်ငံတော်ဒုက္ခရောက်တော့အချိန်ဖြစ်ပြီယမန်နေ့ကဈေးများတဲ့ရောင်းနေပြီလူတွေကလည်းပတ်သက်ရှိရတာနဲ့မဟုတ်ဘူးကျွန်တော်အိမ်မှာကြည့်ရင်တက်စီသွားတယ်လူကြီးတွေမလာမကမှာကလေးတွေတမီးတို့တိတ်ပြင်းထန်နေတော့ဂျပန်နေရင်တော့ Richard Skin 9အကြီးကြီးလှုပ်တာကဘာကြီးစောင်းသွားတယ်သူတို့စာဖတ်ကြည့်ဦးနော်ဒီမှာဆရာမတွေပါမသိနော်အဲ့ဒီတော့ဂျပန်ကရင်လှုပ်တာဒုနိုင်ငံ32ဒီဂရီနမရစောင်းတယ်ကဘာစောင်းသွားတယ်ကြီးတို့ရဲ့တားခါသွားတာလူတွေကလေးလေးတွေကတန်းစီနေတယ်ဟင်တာမျိုးစပွဲလေးနဲ့ဂျပန်ကြီးကမုံနေဝေးနေတယ်ကလေးတွေကြတော့မုံဝေးတာလကားလာပြီးလေးမြန်နေကလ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  high ski ပေါ့ဗျာဒါစိတ်တွေက UN United Nation ကဘာကုလသမဂ္ဂအဖွဲ့အစည်းကလာကူမဲ့လေးမြန်နေမုံနေစောင်းနေဘာညာလိုက်ဝေတဲ့ကောင်လေးပေါ့ဗျာချန်တော်လေးပေါ့ဗျာအထည်လေးပေါ့ဟာလားဒါလေးပေါ့ကလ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 ငှက်တွေကြတော့ဝဲနေတာဟိုနောက်မှာလေးမြန်3ကြီးရထားတယ်စစ်သားတွေရက်ကြည့်နေတာအမေရိကန်စစ်သားတွေကလေးလေးတွေတန်းစီနေတာဂျပန်အဖိုးကြီးကကျွန်တော်ထင်တယ်65လောက်ရှိမယ်မိုးစိမ်မွေးဖြူလို့နှင်းနေရကြလို့ဂျပန်ကရေခဲတဲ့နိုင်ငံနှင်းရအဖက်လိုက်ကြလားဒီမှာတွေကတ်နေတာအများကြီးပဲငိုရင်းနဲ့ကလေးတွေမုံနေဝေးနေတာဖိုးကြီးကရောဝေးဖာနှစ်ခုရောဒါချောကလက်သားလေးဒါရေသန့်ဘူးလေးဒါချိုချင်ဆွိရောသွားတယောက်ဝေးတဲ့လူကြီးပေါ့ကလေးလေးတွေတန်းစီတန်းလန်းနဲ့အကုန်လုံးငိုနေတာရောပြီးတယောက်ရှစ်တဲ့ကျွန်တော်အဲ့ဒါကြည့်ပြီးတော့နောက်ဆုံးကလေးလေးကျွန်တော်သဘောကျတယ်3နှစ်လောက်ပဲရှိတယ်နှက်တွေကြလို့ငိုနေတာများဒီကိုတော့လိုက်လူကြီးမဟုတ်တော့တက်တက်ရမတော့တတ်ဘူးဒီလိုဆွဲချလိုက်ခါလိုက်ပြန်ကြလာလေနှင်းကြတော့တော့လိုက်ငိုရင်းတန်းလန်းနဲ့လုပ်နေတာစိတ်မရှိဘူးစိတ်မရှိနှစ်ချက်လေးနေငိုလိုက်တာရှိုက်တန်ကြားနေရတယ်လီဗီရှင်းလည်းကောင်းလိုက်တာနော်အတန်ဖမ်းတဲ့စက်တွေတအားကောင်းနေနော်ကြီးနော်အတန်လေးကလေးငိုတဲ့အတန်လေးကနှစ်ချီတော့နေငိုနေတာနောက်ဆုံးသူကစစ်သား3-4ယောက်ကတွေ့တော့စိတ်ဝင်စားသွားတယ်စိတ်လက်ကိုခြေတယ်ကလေးနားလျှောက်လာတာနောက်ဆုံးကလေးလေးကိုလက်ကိုကောက်လက်နဲ့ခေါင်းလေးကိုပုတ်တယ်လှက်ကြည့်တဲ့မျက်လုံးမောင်းသားချိုတိတ်ကြိုက်တာလေဝမ်းလဲမဝမ်းတာဝမ်းလဲမဝမ်းနဲ့သုံးတတ်တဲ့မျက်လုံးနဲ့ကြည့်တာတွေ့ကြီးတပည့်တို့မွေးနဲ့ကြည့်တာဘယ်ကလူကြီးလဲပေါ့စစ်သားကပြုံးပြတယ်
ပြန်မကြည့်ဘူးဒီတိုင်းကြီးပဲစစ်သားမျက်နှာဘုတ်ကိုတတ်ပြီးတော့ဗာမေးတယ်တမီးတို့တယ်လီဗီရှင်းမှာစစ်သားမေးတဲ့မေကွန်3-4ခု Your father ဖြစ်ဖြစ်ရောမလှမ်းမကမှာကားတန်တွေကြားနေရတယ်ဘူရိုဇာတွေနဲ့အိမ်တွေဖြိုးနေတာအပြိုတွေဖယ်တာပေါ့ဂလုံးကျွီးဂလုံးဟောရေးလုံနေကြတယ်အလောင်းတွေဖယ်ပါလုံနေကြတာအတန်တွေကြားနေရတယ် Your father မင်းဖြစ်ဖြစ်ရောဟာ3ရက်လောက်ထမင်းကနေတဲ့ကလေးတွေတွေ့ပြီနေစသားနေနေတပည့်တို့အကူကြီးလာတာနောက်နေမလာတာချက်ချင်းမလာဘူးပစ္စည်းစုလာပါညာနဲ့ပေါ့နဲ့ကြာသွားတာပေါ့စပိုက်စာနေပြီ Your father မင်းဖြစ်ဖြစ်ရောမျက်နှာပြတ်သွားတယ်ဟာအလာပါတလာပါလာမေးတာကလေးလေးနဲ့ဒုက္ခတင်တဲ့ငါတွေ့ပြီပြဿနာပဲဆိုစစ်သားမိကစစ်သားအရေးကြီးညီပဲကိုကြီးညီနေတယ်ဟာဆက်မေးတယ်မသာမမေရောတဲ့အင်းညိုကြိုက်တယ်ကလေးကကျွန်တော်လေးမျက်ရည်ဝဲလိုက်တာအဲ့ညမိသားစုကြည့်တော့ကျွန်တော်မိသားစုကတော့ငိုတာပဲဗျမိမတွေကငိုမှာပေါ့ကျွန်တော်ကြည်ရင်တက်လက်နဲ့စိတ်ညစ်စရာတရားဒါကြီးပြနေပြန်ပြီကျွန်တော်တကယ်ပြတ်တာဒါမျိုးတွေကျွန်တော်မကြည့်ချင်ဘူးကျွန်တော်တကယ်မကြည့်ချင်ဘူးကျွန်တော်စိတ်ဆိုင်ကွာဖိတ်ကြပြီးငုံနေကြအမေမေးတာမဖြစ်တော့ဘူးသိပြီးသိနေကြည့်ဘာမှတော့မသိဘူးပေါ့ဗျာသိတာလားပျောက်တာလားကျွန်တော်လည်းပဲသိမလဲတာတော့You are mother ဟာရန်ကုန်မြို့တစ်မြို့လုံးတိတ်ဆိတ်သွားတယ်ညတီဗီကြီးတက်လာနေတာကျန်တဲ့3နှစ်ကဗျာပြီးမှဆက်မေးတာ Your brother and sister ကိုကိုတို့မမတို့တဲ့ဟာဒုက္ခပဲအဲ့ဒီကြမှာဆက်သားသူ့ကိုယ်သူပြန်ကြည့်တော့ကိုကြီးကြီးပဲလောင်းကုန်ကြီးဟာဒီကလေးချမ်းနေတာတနာပါလေငါမေးပြီလားတကယ်လူသွားမေးပြီလေအမေလည်းမေးမရအဖေလည်းမေးမရအကိုအမလည်းမေးမရချမ်းလည်းချမ်းနေတဲ့အချိန်တုံးနေတာပဲအနုတဲ့ပပလေးနဲ့အိမ်မှာပြိုလို့ထင်တယ်ကလေးလေးကတဲတော့သူမရှိတာပေါ့ဒီအိမ်ကြီးငါပေးမြင်တော်တော့မတော်ဘူးမြစ်တာချွေလူရလုံတတ်ကြတယ်ကလေးလေးနဲ့အိမ်ကြီးဒီတိုက်မြေကြီးမှာဒီတိုက်နေမှာပေါ့တိုက်တိုက်မတိုက်တိုက်နှွေးပြီးရောဆိုပြီးတော့ချွတ်ပြီးတော့မှဂျပန်လိုမပြောတတ်တော့လက်ဟန်ချီယန်နဲ့ပြောတာမင်းနဲ့ချမ်းနေတယ်မလားတဲ့တွေ့ကြည့်နေတယ်3ရက်လောက်ဒုက္ခရောက်နေတဲ့ကလေးထုံးနေပြီထူပြီးလဲဝမ်းမတာတော့ဘူးထူပြီးလဲဝမ်းမနေတော့ဘူးဒါထုံးနေပြီဆိုသဘောပဲဘာစကတော့မပြောဘူးပေါ့ဒီကြည့်နေတာမင်းချမ်းနေတယ်ဦးအိမ်နင်းပေးမယ်ပေါ့ယူမလည်းမပြောဘူးနော်မပြောဘူးဒီတိုင်းကြည့်နေတာခဏသဘောခြုံပေးရင်ပေးမပေးရင်ခဏသဘောဆိုတော့သဘောခဏသဘောခြုံမခြုံဆိုအဲ့မျက်လုံးနဲ့ကြည့်နေတာမနေနိုင်တော့ဦးစစ်သားအနားကပ်ပြီးတော့မှအဲ့ဒီကလေးပေါ်မှာသူ့ကိုအင်းကြီးခြုံပေးတာဦးပေးမယ်ပေါ့ဘာတက်ကမပြောဘူးရော့လက်ချင်ရတယ်ရော့ဆိုခြုံပေးလိုက်တာဝါဘာဖြစ်သွားလဲအင်းကြီးလန်ပြီးတော့မှအင်းကြီးအထက်မှာထည့်ထားတဲ့စစ်သားအတွက်ပေးထားတဲ့မုံတုတ်ဒီစာအိတ်ထက်2ဆလောက်ကြီးနဲ့ပတ်ကင်ဘူးကျသွားတယ်ဂလောက်ဆိုပြီးတော့စစ်သားတွေစားဖို့ပေးထားတဲ့အာဟာရဘူးရှေ့တန်းမှာစစ်သားတွေစစ်တိုင်ရင်တန်းလန်းနေအဲ့ဒီကောင်ရှိရင်3ရက်လောက်ခင်ဗျာအသက်မသေးနိုင်ဘူးပစ္စည်းအစုံပါတယ်ထဲမှာအကန့်နေနဲ့ plastic လောင်ထားပြီးသား B အမဲပေါင်ကြောက်တွေပါတယ် C တကြားလုံးဘာအတွက်လဲ glucose အတွက် B အမဲသားဘာအတွက်လဲ protein အသားဓာတ်အတွက်မဲတို့ကဒိန်ခဲတွေပါတယ်ဘာအတွက်လဲ calcium ထုံးဓာတ်အတွက်မဲတို့ကအချင်းခဲဘာအတွက်လဲ vitamin C အတွက်မဲချောကလက်ဝေဖာယုံနဲ့လုပ်တယ်ဘာအတွက်လဲကာဘိုဟိုက်ဒရိတ်အတွက်ဒါမျိုးသူကရေတံပူးလေးတွေတေးသေးလေးတွေကျွန်တော်တို့လေးညံပေါ်မှာဝေတဲ့ဟာလေးတွေ့တယ်မလားဗမာပြည်မှာဆိုရင်တော့အဲ့ဒါမျိုးဝေတာဒစီပဲရှိပါတယ်ဗျာပါလေအဲကံဘောဇချစ်စရာလေးတွေခွက်လေးတွေနဲ့လေဖောက်ပြီးတော့တောက်လိုက်ပြီးသွားဒါမျိုးလေးတွေပေါ့ပါတယ်အကုန်ပါတယ်လူတယောက်3ရက်လောက်နေလို့ရတဲ့အာဟာရစစ်သားတွေကိုဝေတာသူကစစ်သားအိတ်ထက်ထားတာမေ့နေတာအခုကျမှပြုတ်ကြမှာတတိယသွားတာသူကဘိုက်ဝနေတဲ့ကောင်ဟာငါဓာကြီးမေ့နေတာကြာပေါ့ပြုတ်ကြသွားတာကလေးလေးနဲ့ကန်တော့ဆက်ပြီးဒီကလေးလေးကန်ဆက်လို့ရတာပဲဟိုရှိကဂျပန်ကြီးဝင်နေတဲ့မှုန်နဲ့သူရငါတောက်တက်တက်သူ present ပေးမယ်ဆိုပြီးမှဇက်ဆိုကော်ပီခေါင်းကိုတန်းနဲ့ရိုက်တာကြည့်နေတဲ့မျိုးလုံးသဘောကျလို့ချက်ချင်းမယူငိုရင်းနဲ့ကြည့်နေတာကဘာလောကပေါ်မှာလူတွေမှာမေတ္တာတရားတွေအကျဉ်းတရားတွေရှိတတ်သေးသလားဆိုတဲ့သဘောပဲသူကသူမထင်ခဲ့ဘူးလေကြည့်နေ
နောက်တစ်ခါမင်းကောပြရတယ်ယူလိုက်လေယူလိုက်ပေါ့ယူလေတဲ့မောလက်လေးနဲ့ဖက်တဲ့လမ်းယူပြီးတော့ကျွန်တော်စားမယ်ထင်းနေတာဂျပန်နိုင်ငံသားတွေရဲ့စိတ်နေစိတ်ဓာတ်ချမ်းသာဖို့ကျွန်တော်ပြောနေတာအမိုက်စားတွေပဲနော်ငိုရင်းနဲ့ကြည်တာဘာတွေပါလဲပေါ့ဘီချောကလက်sweet ချိုချင်းဝေဖာ cheese တင်ငယ်တွေဘီအသားကြောက်ကြီးကြည်ရင်တန်တဲ့ဖန်အောင်လေးကြွလာတယ်နော်ရှေ့ကတန်းစီနေတဲ့တန်ငယ်ချင်းတွေလှမ်းကြည့်တဲ့မျက်လုံးကျွန်တော်အကြိုက်ဆုံးပဲပါဇက်အလေးအဟသားလေးနဲ့လူကြီးလိုဖတ်ဖို့ပေါ့သွားလီအလေးအကျဲလေးနဲ့ကြည်ရင်တန်တဲ့တွေ့သွားတယ်နော်ကလေးမျက်လုံးလေးကလေရှေ့လည်းမကြည့်တော့ဘူးနော်မြေကြီးကိုစိုက်ကြည့်နေလူကြီးနဲ့ငိုပြီးကလေးခုနတဲ့ပုံငိုပြီးနောက်တစ်ခါဖဏောင်းပြန်ကြွသူ့တန်ငယ်ချင်းတွေအကုန်လုံးဘေးဒုက္ခအနေနဲ့ကြောက်တော့သူမြင်ပြီလေရှေ့ကိုထွက်ချလာတယ်ကြည်စမ်းမုံတို့ကန်ကြီးတန်းနဲ့ဒါမျိုးရှေ့ထွက်ချလာတာလှုပ်တုံနဲ့ညီတို့အမြန်မဘူးမသွားခြင်းနဲ့ငိုရင်းတန်းနဲ့တအိမ်လုံးကျွန်တော်တို့ချုံးမချပြီးမိမရဲ့ငိုပြီးကျွန်တော်ပြင်ရတော့မရဘူးသူမခံနိုင်တော့ဘူးငိုကျွန်တော်ဘာဖြစ်လဲလားငိုစရာလားလို့လာပြောနေနေဆိုငိုပြီးကဲရှောက်တာများမချိမဆန်နော်တို့ကြီးအဲ့လိုကျွန်တော်မလုပ်တတ်ဘူးဗျာကျွန်တော်မလုပ်တတ်ဘူးကိုချီဦးညိုကြီးကကျွန်တော်ပြောတယ်နေရုပ်ရှင်နဲ့ဝင်ဖို့ကောင်းတယ်တဲ့ငါတို့ရဲ့မြဘိုးချုပ်ဆန်းကမှနင်းပါတယ်ဘယ်နေရာလဲလို့ဂလုံးစောတယ်မသားကြီးတင်ရင်လို့ဖေးရင်လို့လားလို့ဟဲ့ကိုစင်ဝိုင်းပို့ဆိုးသေးတယ်ကိုစင်ဝိုင်းရုပ်ရှင်မင်းသားစင်ဝိုင်းကျွန်တော်ထည့်မယ်တဲ့မင်းမောင်ကအဖေလေအကိုလည်းအကိုကြီးကျွန်တော်ရုပ်ရှင်နဲ့ထည့်ကျင်တယ်တဲ့ကျွန်တော်တားခင်တယ်သူတို့နဲ့လေဘယ်နေရာလဲလို့ဟိုခွေးတွေဟောင်းတဲ့နေရာမကငါကျွန်တော်ဗျာစော်ခါရတဲ့ကောင်ကြီးကိုစင်ဝိုင်းလို့အခုကလေးလေးကျန်သွားပြီငိုရင်းနဲ့ရှေ့ရောက်တော့ဂျပန်ကြီးကကုန်းမုံဝေနေတဲ့ဂျပန်ကြီးလူရိပ်မြင်တော့လှည့်ကြည့်တာဘာလဲပေါ့ဘာလဲတဲ့မင်းဘာလဲပေါ့သူကဘာလို့ဒီရှေ့တက်လာတာလဲပေါ့ငိုပြီးညနေပေါ့မယ်ဂျပန်ချက်ချင်းမယူဘူးအဖိုးကြီးကလေမေးဆက်ပြီးထပ်ပြီးတယ်ဘာလဲတဲ့ဘာလဲဘဘကြီးတမုံနေတတ်ငယ်ချင်းတွေကိုအကုန်လုံးဝေးပေးလိုက်တားတယောက်တည်းမစားချင်လို့ဂျပန်ကြီးတွေ့ကြသွားပြီနော်ဘယ်လိုယူလဲလောက်ပြီးလို့ရလောက်တာဂျပန်ကြီးရတယ်ကတော့တေးချမဖောက်ဘူးသူ့နိုင်ငံသားကလေးလေးအတွက်သူရင်ထဲမှာစိုးကုန်ရပါတယ်ငိုရင်းနဲ့ကုတ်ချောင်းနဲ့နောက်ပြန်လာပြီးသူ့နေရာသူပြန်ရက်တော့ဒီတိုင်းဆက်ငိုနေတယ်စစ်သား3ယောက်ထပ်ပြန်လျှောက်လာပြီးမှဂျပန်နိုင်ငံသားစကားပြတယောက်ကိုလှမ်းခေါ်တယ်သမီးတို့မေးတယ်အဲ့ကလေးလေးကိုမေးပေးကျုပ်တနာလို့သူ့ကိုအင်ကြီးလည်းပေးတယ်မုံလည်းပေးတာဘာဖြစ်လို့သူ့ကိုအထိုးစုပေးတာကိုသူတယောက်တည်းစားဖို့တက်ပေးတာကိုဘာလို့ဖြစ်သွားအပ်တာလဲဒါပဲလူရင်းရကလေးလေးပြန်ပြောတာ9ခုလောက်ပဲရှိတယ်ဂျပန်ကြီးကိုပြန်ပြောတာစစ်သားမပြောဘူးအဲ့စစ်သားကြီးတွေကဘယ်စစ်သားကြီးတွေလဲတာအဲ့ဦးရတာမသိဘူးကလေးဆိုရဲလို့ပြောတာပေါ့အဲ့စစ်သားကြီးတွေကလင်းမြန်ကြီးနေဘယ်စစ်သားကြီးတွေလဲတောက်မှုပေးတဲ့ဦးကြီးကဘယ်လာတာလဲငိုလိုက်တာတာတို့ဂျပန်နိုင်ငံဘာလို့ငရင်လောက်တာလဲငိုပြီးစစ်သားပါဂျပန်မပြေကြပြီတာတို့ဂျပန်နိုင်ငံဘာလို့ငရင်ကြီးအကြီးလောက်တာလဲတာဖေဖေနဲ့မေမေနဲ့ပြောင်းနေပြီဦးကြီးဆိုငိုပြီးအဲ့စစ်သားကြီးကိုပြောလိုက်တယ်လင်းသမာသွားတယ်အဲ့စစ်သားကြီးကိုပြောလိုက်တတ်တဲ့ငယ်ချင်းနေဒိုင်းဆန်နေတာ2ရက်3ရက်ရှိနေလို့တတ်တယောက်တည်းမစားချင်းလို့တမ်းမုံတွေဝေပေးတယ်လို့အဲ့စစ်သားကြီးကိုပြောလိုက်တတ်တဲ့ငယ်ချင်းနေဒိုင်းဆန်နေကြလို့တတ်တယောက်တည်းမစားချင်းလို့ပြောလိုက်အင်းလို့ပြောလဲပြောဟိုစစ်သား3ယောက်ကျွန်တော်မိုက်တယ်နော်တောက်ခောက်တယ်ကလေးကသူ့ကိုဆူတယ်ထင်လို့ဟိုကောင်ကြီးကရင်ထဲမှာနာပြီးတော့တောက်ခောက်တာကလေးကိုဆူတာမဟုတ်ဘူးဒီလာဝေတဲ့ကောင်ကြီးကလက်ဖြောက်တီးတယ်မြန်နေတော့လုပ်တာ
ကျွန်တော်စိတ်ကြောက်သွားတာမိကစသားတွေဒီကလေးကိုလေးစားသွားတာမိုက်အတိတ်တွေကဘာလဲဒိုက်ဥသူဒိုက်ဥသားတွေအတိတ်တွေကဘာဖြစ်မလဲမင်းတို့ကလေးတွေအစားငါလေးစားပြီလူကြီးတွေထားလိုက်ဈေးဆိုင်ရမိမတွေထားလိုက်ယမန်တွေကဈေးများအတိုင်းထားလိုက်လူကြီးတွေအတိတရားရှိလို့နှလုံးမဲတတိုင်ပဲနှုတ်စီဘူးတပူတယ်ပဲပတ်စံနေပါလေမဝယ်ဘူးလူကြီးတွေထားလိုက်မိခုကလေးလေး3နှစ်လောက်ရှိတဲ့ကောင်လေးမင်းတို့ဂျပန်နိုင်ငံကပတ်စံချမ်းသာတဲ့တထေးနိုင်ငံခုကြည့်စမ်းကလေးလေးတွေအစားကိုယ့်ကိုပေးတဲ့မုံတော်မှာတတိုင်းပြည်လုံးဘေးဒုက္ခရောက်တဲ့အချိန်မှာငါတယောက်တည်းမစားဘူးဆိုပြီးတော့ဟိုရှစ်သွားအပ်တာမင်းတို့ကလေးလေးတွေရဲ့စိတ်ကအစားအဲ့လို mindset တွေကိုကြီးပြောတဲ့ mindset တွေမင်းတို့တိုင်းသူပြည်သားတွေရဲ့နှလုံးသားတွေကအဲ့လိုမြင့်မြတ်ပြီးဖွံ့ဖြိုးချမ်းသာနေအောင်မင်းတို့ဂျပန်နိုင်ငံအစိုးရနဲ့မင်းတို့ပညာရေးဌာနနဲ့မင်းတို့မိတွေဖာတွေကမင်းတို့မျိုးဆက်မင်းတို့လူငယ်တွေကိုမင်းတို့ဘယ်လိုလုပ်မွေးထားတာလဲဆိုတာငါတို့အံ့ဩလို့အဲ့လိုတာကွာပါဒိုးနေဆိုတာဖွက်စားတာကျွန်တော်တို့ကအော်ကျွန်တော်ကြည့်တယ်ဒိုက်ဦးသူဒိုက်ဦးသားများကျွန်တော်ပြောမယ်ဘာချမ်းသာတာလဲအဲ့ဒါကြတော့စိတ်ပိုင်းဆိုင်ရာချမ်းသာတာနော်ဖုံဖုံအလွန်အမတန်အံ့ဩစရာကောင်းပါလေကိုကြီးကဘာပတ်နေတာကျွန်တော်အချင်းဟဲ့ကွာတော်ကြော်သွားပြီဗျာဟိလူတွေစကားရအောင်ပါကြော်သွားပြီဗျာကျွန်တော်လည်းပြောနေအာနာတာဗျာကဲကိုကြီးကိုကျွန်တော်တိုက်တယ်ပြောမယ်သူအင်္ဂလန်နိုင်ငံမှာကားမှတ်တိုင်မှာကြော်တက်တယ်လို့ရှိလားကြီးတမီးတို့လန်ဒန်မြို့မှာဘလို့ကြော်တယ်မောင်သားချိုရမှတ်တိုင်ရောက်လာပြီ3နာရီတို့ကားဆောင်လာမျိုးနောက်ကကိုကြီးရောက်လာတယ်3နာရီနဲ့2မိနစ်နောက်ကချီဦးညို3နာရီနဲ့7မိနစ်ဇေဝိုင်း3နာရီခွဲနောက်ကတမီးတို့သားတို့ပြောပြရသည်ညီလေးတို့ညီမလေးတို့ညီတို့ကပြောမယ်နော်လန်ဒန်တမျိုးလုံးပြောနေတာအင်္ဂလန်တနိုင်ငံလုံးပြောနေတာစင်ကာပူတနိုင်ငံလုံးပြောနေတာကဲစင်ကာပူမေးယူကဲမှတ်တိုင်မှာရဲလည်းမရှိဘူးစစ်သားလည်းမရှိဘူးရောက်ဝတ်တာလည်းမရှိဘူးဘာကြောင့်အဲ့လိုရက်တာလဲနိုင်ငံသားတိုင်းရဲ့စိတ်မှာလူဆိုတာအဲ့လိုစီးရမယ်တရားမျှတစွာပဲကိုကြီးဒီ3နိုင်အတိရောက်တော့ကြောင့်မော်လကားချေရောက်လာပြီဆို तू ကအရင်တက်မောင်သားချိုက3နိုင်9မိနစ်မှဖြစ်တော့ကြောင့် तू အလိုလျောက်တော့ तू တက်အဲ့ဒါခင်ဗျာကျွန်တော်ပြောနေတာတယောက်တည်းမဟုတ်ဘူးတနိုင်ငံလုံးကလူတွေဟာအကုန်လုံးကျွန်တော်ဖြေပေးဦးကဲလူတွေအကုန်လုံးဘာလို့ဖြစ်နေတာလဲကဲကျွန်တော်တို့ရတာလားရမထင်လားအကုန်လုံးကျွန်တော်တို့ကမင်းမနဲ့မိုးလင်းရရောက်မကလို့မနဲ့လေးနာရီရောက်မောင်သားချိုသူညနေစောမှရောက်လာတာကားထိုးလာပြီမင်းစောက်တော့လို့မင်းခံရတာငါလူတက်ပြီးတော့ကျွန်တော်ကဟာဟမ်ဝစ်ထိုင်ချခက်တည်ရွယ်ကျွန်တော်တို့ကိုခုနပြောတော့ဒိုက်ဦးသူဒိုက်ဦးသားလေးတွေမျက်နှာနဲ့ပြတ်သွားတယ်အခုကျွန်တော်ပြောလက်ခံပြီလားကျွန်တော်တို့ဘာနဲ့တူနေလဲကိုတိရစ္ဆာန်တွေကဲ့သို့မင်းနေရင်မင်းခံမင်းအားနေရင်မင်းခံလှင်တဲ့ကောင်အားကြီးတဲ့ကောင်တွတ်တဲ့ကောင်ကနေရာယူနေတာပဲ sorry ပဲနားမလည်ဘူးရန်ကုန်မြို့မှာကျွန်တော်ဒီတိုင်းပဲမဟုတ်ဘူးလားဘသူကတက်စီတက်နေလို့လေအဲ့လိုလုပ်တဲ့ကောင်လည်းတောက်ရေးဖြစ်မှာပေါ့သွားရတက်စီတဲ့ကောင်ကငပေါ်ကြီးလာမင်းဘာလို့ရနေတာဖြစ်မှာပေါ့ကျွန်တော်တို့လူဖွဲ့စည်းဟာတမျိုးသားလုံးကျွန်တော်တို့အကုန်လုံးဖျို့ဖျဲဖြစ်နေတာကိုလက်ခံသလားကဲလုံးလို့မရဘူးဂျပန်နိုင်ငံလေစိတ်တွေဝင်တော့ကျွန်တော်ပြောလိုက်မယ်နော်ကိုကြီးကျွန်တော်ဂျပန်ဖိတ်ထားလို့သွားအောင်မယ်ကျွန်တော်ဟောပြောပွဲတဲ့9ရက်နေ့မတ်လ9ရက်နေ့ကျွန်တော်ဂျပန်မှာရောက်နေပြီနော်2ယောက်ထဲဟောမှာကျွန်တော်နဲ့နေဝင်းမြင့်နေတိုကျိုမှာဟောမှာကျွန်တော်တို့ကျွန်တော်ဖိတ်ထားတယ်လေစိတ်တွေဝင်တော့အဲ့ဒီနဲ့ဝင်သွားတာခွေးတွေစောင့်နေဟိုနားလောက်က5ကောင်ဟိုထိုးတာနော်ကိုကြီးဟိုထိုးနေတာဘုံခွေးတွေကအနှက်ရတယ်နော်တိုင်ဦးသားတွေပြောပြရစီအနှက်ရတယ်နော်မဖီတယ်အဲ့လူစီမှာခွာđiလိုက်ရက်နေတာရဲကလမ်းခေါ်ပြီးဖွင့်အိတ်ကိုမောင်သားချိုတော်တာမသိဘူးကြည်တန်းကျွန်တော်ကဘိန်းတွေပါလေရှာနေလားဘိန်းတို့ပါလို့အနက်ရတယ်ထင်တာဘိန်းတို့ဘုံတို့ခွေးတွေကဘာအနက်ရလဲသိလားကိုတို့ဂျပန်ခွေးတွေကိုတို့လဲကျွန်တော်လဲသေးလိုက်တော့မျိုးစီပါတာကိုအနက်ရတယ်ချက်သားဟင်းချက်တိုင်းထားပါတော့မဆလာနဲ့ဝက်နဲ့ရိုးကြော်လိုက်ထားပါတော့အနှက်ထွက်လို့အဲ့ဒီအိတ်ထဲမှာဘာပါလာလဲထင်လေနှမ်းစီထက်လာတာ50စီကျွန်တော်ပြောနေပြေဝဲတယ်ကျွန်တော်ဒီခွေးတွေအဲ့ဒါအနှက်ရနေတယ်ကဲအထုလက်ကျင်ထားတာမြေဘဲဆန်တယ်မလားနဲ့ပြန်ဆက်လို့ရတဲ့ဟာဆိုရင်တော့တရက်စီမြေဘဲစီဗန္ဒာစီချ
cherry shall see the yes Pian Silo Yara music palo I quit a TV Japan lazy go to the out just go 7 challenge just don't go Japan lazy go Joria machine you queen a year TV baby Elaine Malady Jonopia you put me at General made a papiro dinale Camaro Tainavaga Yola New City Tandy Balabido Japan people must name pop they have been Balabi pop ye baby Balabido ye baby pop Joey Balabido Jonesy Balabi Joey pop Malagabi Balabido Malagabi pop Adia Puni Pui a didi the Capian tap pop the Capian yo now snip on us at the yellow Jareka Japan Miboma Go me go ya tade a pimple penny Tainavaga Wayola a penny a show to the Pibidoma Japan via Japan Disney but not Mapian Pima Jado Tindanida Channel Twitter either Sick and like that I did the channel like that Mino Passan in Channel for Baba Channel mindset a 12 channel Bolavane can ask Nancy can do Japan people my Japan pay me powder comedy to me up in a yob charo through Muri yoin a penny Lidiasa la Calariba Ching and Nancy Chimajo Pa channel like you do them all I did the other channel like that any time I twin me oh David who channel is not the long lura did Nangamania Pina Gong Gong Tabiro Longan and Gong Gong Din which in a channel will do it general Tainu Gidari, Saint Sitari Alomale, Kunachino Yoga the Locono, Samachani. Tangi Bedu Hayoni, Yenayoni. I go even Loni Valley. Your tali do it. I'm massaging. Dancing Mekaidari, your Sintia video. Nancy, you know what doing any. She's a party channel. Kansajadio, a Twicorio, Gina. Go that show, same as so near. General mystery, Gadida, Beya, Camaro Tangia, Nakudo Sienida. Take the Luara. Camaro Pilvidali, no, do you come up young winning, her name of channel. Camaro Tangi, General Canada, Nanga, Dolari Labi Pombe, turning a channel Matena. General Concagare, take a hit your Donida. Camaro knew a city Sitali than Yaba. Camaro, Yanga, Saturday would keep your dignity, this anyway, Yanga, but don't get a mamma talk, Louis Evicha. Come on, you put the upper Duma with Yale to live. Don't worry. The only the Duma with Yao, to Arabura. I go to the Mobile, no? Go to let you. That's all you need to go to the big about it. See again looking up. And I will tell you, Pojon San was the Chino Sugarava, Pojon San was the Edition Borava, Pojoki at Tonga is a con, did the Chimbora Benobora, Tonguya, don't the con. By the Chile, Negani South Tag. You didn't know? Yango Yuma South Day Tony Mala Pasau de Gile, Negani South Day, Biocaline, Negani Yocaline, Pernicale, the Tongoya, Donzecon, 1937, Bojoma de Sene, Papilo A South Day Tonale, the Chenia Dine, Dabi Chana Gino, Lambia Gino, Pane Lambia Male, South Dine, Pea South Dine, Negani South Day got told the South Lady Pat, Yo Mayira, Angsanyira, Talifale, Gaudia Valley, Bama Chillings. Tamasa Kofu, Nangayeti dog, Dalifale, Consan, Damula. Yo Tangadira, but you let the Kebahi, Sound them about it, the national loca. A Yishini Johnny Dalifale. Ludio, Elo, Twicor, Twewala on Lu. South in the Pimayama Subido, Pasau de Tonale, Negati South, Tack or somebody. What generally going to Johnny, she looked Chalu. Nagayo clean it, Ella with the Chino Suri. See Edian looking on Lampia, Saubami, Panel Jamana, South in it. Mai no? Janana kona tu erge Saudi, Domio Dadangi. Muere Lulu that Nani, John Sauka, Payavadi. Bobo Aune, Shesa Gonaru, Mareke Saini. Take the Beshida. Chan Mama, Chan Dada, Beya Cassini. Lumeriga Manake me, the tip you don't me, don't negani the Girone, Negani Saudi, Saudi at the Gonebo. Not the new, no? Don't again eat the Girone, Senadaru, Manubi, Passerale, which you or Draco, Canadario, Sadinepine. Don't again eat the Girone, Senadaru, Manubi, a Joru Pero, Nilecamia. Get the Turani, Agent, Bayasi, Naganigone, and Yogo to see. Japanese Condetro can be given, the Saudi Pamari State on me. I made a Guapamariero. Pamaria State of Jambi made a new tally to hope and allow. Take a David Shira Babe. Chicken in the land, you know, Gonzilia, Senior looking on.
ကျွန်တော်ပြောခဲ့တာအချိန်တိုတော်လည်းပဲလိပ်ပတ်လည်းမထင်ပါလေကျွန်တော်နိုင်ငံဒီနှစ်မျိုးသလုံးဆင်းရဲသွားခဲ့ပါပြီပညာရေးကိုကျွန်တော်တို့မမြင့်တင်ခဲ့သောကြောင့်ကျွန်တော်ငွေကြေးကြေးရေးတအားဆင်းရဲသွားခဲ့တယ်နောက်ဆုံးနိုင်ငံဖြစ်သွားခဲ့တယ်စာကောင်းပေကောင်းတွေနဲ့ပညာရေးကောင်းကောင်းနဲ့ဆရာဆရာမကောင်းကောင်းမိဘကောင်းကောင်းနဲ့ဝိုင်းညှက်ပြီးတော့ကျွန်တော်တို့မျိုးဆက်မြောက်မပြင်ခဲ့သောကြောင့်ကျွန်တော်တို့စိတ်နဲ့စိတ်ထားများအားလုံးကလည်းအကုန်လုံးဆိုးရွားသွားကြတယ်အလူရက်တွေတရိษံတွေကဲဆိုလူပြတက်ကြနော်အတောတောင်မဆာနာဖြစ်ကုန်ကြတယ်ဒါလေးကိုကျွန်တော်ပြန်လဲပြုပြင်စေခြင်းသောကြောင့်စေတနာတရားရှိထားပြီးတော့ဒီကောင်းစဉ်ပေးပါတယ်ဒိုင်ဥဒိုင်သားများအားလုံးအနာဂတ်မှာကိုကြီးပြောသလို2015သမ္မတထပ်ရွေးဦးမှာကျွန်တော်တို့ကရှေ့ကိုဆက်သွားကြအောင်မှာကျွန်တော်တို့ကိုကဘာကြီးကနှာခေါင်းမရှုပ်အောင်ခုတော့မျက်နှာငယ်လိုက်ရတာ passport တွေ့တာနဲ့ရေးမဖန်တွန်းထားတယ်ဟင်ကိုကြီးပြည်ပနိုင်ငံတွေမှာဗမာနိုင်ငံသားကိုတွေ့တာနဲ့လက်ထက်မှာကြိုက်ထားတဲ့ကပ်ပြားကိုတွေ့တာနဲ့အနီအောင်တွေ့ပြီဒီတော့တန်းသိတယ်နော်တောင်းသားနိုင်ငံလာတဲ့ကောင်လေးလူရိုင်းနေဗမာတွေရေးမလှမ်းတွန်းထားတယ်ဗျာကျန်တဲ့ကောင်ဝင်မလေးရှားရင်သွားစင်ကာပူရင်သွားမင်းတို့နောက်ဆုံးနေမင်းတို့နေနောက်ဆုံးနေမင်းတို့ကြိုက်ထားတဲ့ကပ်ပြားကအနီအောင်ဆိုတာဘယ်နိုင်ငံကတော့သိပြီးသားကျွန်တော်တို့နှိမ့်ထားတာနော်မင်းတို့လူမျိုးတွေအောက်တန်းစားတွေကျွန်တော်တွန်းထားကျွန်တော်ရေဘက်ကိုတွန်းထားတယ်ကဲမင်းတို့နောက်ဆုံးတက်တယ်ငါတို့တကိုးတွေပြိုးလိုက်တာကွာကျွန်တော်တို့နိုင်ငံသားတွေကိုကဘာကတိတ်မိုက်တဲ့လူမျိုးလို့ဆိုပြီးတကိုးပြန်တက်အောင်လို့ကိုတို့ပြန်ပြီးဆင်းရဲကြီးကလွတ်အောင်ကျွန်တော်တို့မျိုးဆက်တွေကိုကောင်းကောင်းပညာပေးပြီးတော့စိတ်နေစိတ်ထားတွေအားလုံးကိုလေစာနဲ့ပေနဲ့မိနဲ့ဖားနဲ့ဆရာနဲ့ဝိုင်းဝန်းညှက်ကိုပြီးတော့မှလွတ်ကင်းအောင်ဆောင်ရွက်နိုင်ကြပါစေလို့ဆုတောင်းရင်းနဲ့ဒီကုန်းချုပ်ပြသည်နော်တော့ပါပြီနော်